မင်္ဂလာပါတိုင်းဆက်လန်ချန်နယ်ယာနေ့ပရိသတ်များအားလုံးကိုပြန်လည်ပြီးမှကြိုဆိုလိုက်ပါရစေ။ဒီ channel ကတော့ပရိသတ်များအတွက်တိုင်းဆက်လန်ကောင်းများစွာကိုနေ့စဉ်တင်ဆက်ပေးနေတဲ့ channel တစ်ခုပဲဖြစ်ပါရစေ။ဒီကနေ့မှာတော့စာရေးဆရာအန်ဒရီတော်ရေးသားထားတဲ့နတ်ဘုရားမဝဝတ္တုရဲ့အပိုင်း25ဇလံကိုဆက်လက်တင်ဆက်ပေးသွားမှာပဲဖြစ်ပါရစေရှင်။စာကြည့်ခန်းထဲမှာတော့တွန့်ရှင်ကသူ့ခုံပေါ်မှာထိုင်မနေဘူး။အခန်းထဲမှာလှည့်ပတ်လျှောက်နေခဲ့တယ်။သူကမျက်မှောင်ကြုံရင်နဲ့အတွင်းလုံးနစ်နေပါတယ်။အဲ့ဒီအချိန်မှာစာကြည့်ကန်းတကားပွင့်လာခဲ့တယ်။စားတော့ဆရာကြီးခြင်ထားတဲ့ဆရာဝါကတကားဝါမှာပေါ်လာတယ်။သူကအခန်းထဲကိုမဝင်ပါဘူး။စုချင်းအရင်ဝင်ပါကိုစောင့်နေတယ်။စုချင်းကလည်းရှေ့ကိုတလန်မတိုးပဲနဲ့ဆရာဝါရဲ့နောက်မှာလာရက်နေတယ်။တွန်းရှင်ကသူတို့နှစ်ယောက်ကိုမြင်တဲ့အခါမှာတော့မျက်လုံးအယောင်တောက်သွားတယ်။စုချင်းဆရာဝါလာပါထိုင်ကြပါစုချင်းကဆရာဝါကိုအရင်သွားခိုင်းတယ်စိတ်မကောင်းစွာပဲဆရာဝါကတကားကိုအရင်ပိတ်လိုက်တယ်စုချင်းကလည်းရွေးစရာမရှိပါဘူးအရင်ဝင်လိုက်ရတယ်အဲ့နောက်မှာတော့ဆရာဝါကလိုက်လာခဲ့တယ်စားစရာတွေကိုတော့ဇပွဲပေါ်မှာချလိုက်တယ်ဒီတော်ဝင်ဆိုင်ပွဲရဲ့အစ်စ်နေအကြောင်းကိုအခုပဲတွေးနေတာမင်းတို့နှစ်ယောက်ရောက်လာတာအချိန်ကြိုက်ပဲမင်းအတွေ့ကိုပြောပါအောင်တွန်ရှင်ကစုချင်းကိုကြည့်ရင်းနဲ့ပြောလိုက်တယ်စုချင်းကတော့အနှဲငယ်တောင်မတွေ့ဝေပါဘူး။စာကြည့်ကန်းအလဲကိုရှောက်လာပြီးတော့တွန့်ရှင်ကိုဥညွတ်လိုက်တယ်။ကျွန်တော်ကတော်ဝင်ဆံပွဲအစဉ်ကိုပြောဖို့မထိုက်တမှာဟု။ဒါပေမဲ့အရှင်မေးလာတော့ကျွန်တော်ရဲ့အမြင်ကိုပြောပါမယ်။ဆက်ပြောပါ။အေဂရစ်ကအရှင်ကိုတော်ဝင်ဆံပွဲအစဉ်ဆုံးဖြတ်ဖို့အာဏာကိုလွှဲထားတယ်မလား။ဒါကအရှင်ပေါ်မှာယုံကြည်မှုကိုပြတာပါပဲ။ဒါပေမဲ့မြင်နေရတယ်လို့လည်းမယိုးရှင်းနိုင်ပါဘူး။ဒါကအေဂရီမင်းရဲ့စိတ်ဝင်စားမှုကိုတင်ပြတာမဟုတ်ဘူး။တာမန်ပြည်သူနဲ့အင်အားကြီးမိသားစုကြားရှင်ပြိုင်မှုပဲ။အရှင်ဆုံးဖြတ်ချက်ကအရှင်နေရာကိုတက်ရောက်မှာပါ။မင်းပြောတာအမှန်ပဲ။ငါလဲဒါကိုစဉ်းစားနေတာ။အရှင်မင်းသား၊အရှင်အမည်ကိုဂရုတစိုက်ချိန်ညှိပါ။မင်းကဘာကိုပြောချင်တာလဲ။အေဂရီရဲ့အမည်ကိုရောဘယ်လိုထင်လဲ။ရံရွယ်ပဲပေါ့။ကျွန်တော်တွေးမိနေတာလည်းဒါပဲ။အရှင်မင်းသားတခုထပ်မေးပြစေပြည်သူနဲ့အာနာကြီးမိသားစုဘယ်တခုကအရှင်အတွက်ပို့ပြီးတော့တန်ဖိုးကြည့်မလဲအာနာကြီးမိသားစုပေါ့ဒါဆိုရင်ထိတ်တန်းကျောင်းတော်ပွဲကိုရံရွက်စီကိုပေးရမလားမင်းဒီလိုထင်တာလားအရှင်မင်းသားအရှင်ရဲ့နောက်ဆုံးဆုံးဖြတ်ချက်အတွက်ကျွန်တော်မှထင်မြင်ချက်မရှိပါဘူးဒါပေမဲ့ကိစ္စတွေကမြင်တဲ့လောက်ရိုးရှင်းမယ်ဆိုရင်အရှင်တလောက်စိတ်ရှုပ်နေမှာမဟုတ်ဘူးအမှန်ပဲဆရာဟွာဒီကိစ္စကြီးအတွက်ထင်မြင်ချက်လေးအလင်းပြပါစရာတကယ်လို့တွန့်ရှင်သာရံရွက်ကိုထိတ်တန်းကျောင်းတော်သားပွဲပေးမယ်ဆိုရင်ဘာတွေဖြစ်လာနိုင်တယ်လို့ဆရာဝါထင်လဲဆရာဝါကရင်နွေးချမ်းတောက်ရင်နဲ့သူ့လို့သူလုံးနေပါတယ်စူချင်းမေးတာကြားချိန်မှာတော့ရင်နွေးခွက်ကိုလှုပ်ရင်နဲ့တစုပ်တောက်လိုက်တယ်အမတ်မင်းစုပြောတာအစုံရောက်ပါပြီအမတ်မင်းပြောတာအကုန်လုံးမှန်တယ်ရံရွက်ကိုထိတ်တန်းကျောင်းတော်သားပွဲပေးရင်အေဂရစ်ကိုထောက်ပံ့နိုင်မယ်ဒါမဲ့ဘာရှိသေးလို့လဲလူတွေမြင်နေတဲ့တကူကရံရွက်ရဲ့အမြင်ပဲဆရာဝါရဲ့မျက်လုံးတွေကယုံကြည်ချက်ကြောင့်တောက်ပလာတယ်ဒါကငါအခုတွေးနေတာပဲတကယ်လို့ငါတို့ကရံရွက်ကိုထိတ်တန်းကျောင်းတော်သားပွဲပေးမယ်ဒါမဲ့ရံရွက်ကလက်မခံဘူးဒီဆုံးဖြတ်ချက်ကငါတို့ကိုရှူးကိုပဲဖြစ်ကုန်မှာဖန်ကျန်းရှီကိုပေးပြန်ရင်လဲငါစိတ်ထဲမှာအဆင်မပြေဘူးအေဂရစ်ကလည်းသဘောကျမှာမဟုတ်ဘူးလွမ်းမမှုကြီးတဲ့မိသားစုတွေကိုလည်းစိန်ခေါ်တယ်လို့ဖြစ်သွားနိုင်မယ်ငါကတော့ကြောက်တုံးကြီးနှစ်ခုကြမှာညံ့နေပြီပဲအရှိရဲ့အမြင်ကလေးစားစရာပါပဲဒါပေမဲ့ခက်ခဲတဲ့ရွေးချယ်စရာနှစ်ခုမှာတစ်ခုကနောက်တစ်ခုတည်းအမြဲပိုကောင်းမှာပါအမတ်မင်းစုမင်းရောဘာရွေးမလဲစုံပြတ်ချက်တွေအကုန်လုံးကဥတီချက်တစ်ခုလည်းပဲလေအဲ့ဒါကြောင့်ကျွန်တော်တို့အသေးစိတ်ကိုပဲစဉ်းစားမယ်ဆက်ပြောပါအောင်လူတိုင်းကဧကရိရဲ့အမြင်ကိုသိနေပြီပဲဒါပေမဲ့ကျွန်တော်တို့စံမပွဲအကြောင်းပဲစဉ်းစားမယ်ဆိုရင်ဘသူကပထမရသင့်တယ်ထင်လဲတက်ရောက်မှုတွေအားလုံးကိုလင်းလျူရှုလိုက်ရင်ငါဖန်ချန်းရှီကိုပထမပေးမှာပဲတွန်ရှင်ကစဉ်စဉ်ဆဆဖြေလိုက်တယ်မှန်တယ်ဖန်ချန်းရှီကအတွေးခေါ်စံမပွဲမှာလဲတမိုင်းကိုပြောင်းပြန်လှန်နိုင်သူမေကွန်း၆စုံလုံးကိုအမားတစ်ခုမှမပါဘဲနဲ့ဖြေနိုင်တဲ့သူလေချီကူရန်နဲ့နန်ကုန်းဟောင်တောင်မှသူ့ကိုမရှင်းနိုင်ဘူးအဲ့ဒါပြင်ရံရွက်ရဲ့အင်အားကသူ့ထက်အများကြီးတားတယ်ဒါတောင်မှ
tua yin sai nai ne le na pi lo yan ywe a a song tat ma taw ma khan nai mu a ra chaung fan chan shi be nai na a chat di a long go le lu shu lai no di ywe che mu a a kaung song me de ge lo a shin ta da yan ywe o thait tan chaung daw da phi ang lou pe yin e kre ka myet na da pe me da me e kre ye sait chan ga ma shin le mu tu o kong da ang lou pe de lo phit pe me a shin ye name de tin yo lo pyet si si ma be le ဒါကလုံးဝမတန်ဘူးဆရာဝါရောဘလို့ထင်လဲအမတ်မင်းစုပြောတာကျွန်တော်တွေးတဲ့အတိုင်းပါပဲဒါပေမဲ့အာနာကြီးမိသားစုရဲ့တက်ရောက်နိုင်စွမ်းကိုအမတ်မင်းစုဘလို့မြင်လဲသိချင်ပါတယ်ဒါကကျွန်တော်ဒီနေ့ဒီမှာရောက်နေတဲ့အကြောင်းရင်းပဲအမတ်မင်းစုကဘာကိုပြောချင်တာလဲအဖြစ်အပျက်ကရှုပ်ထွေးသလိုဖြစ်နေတာဒါပေမဲ့ရိုးရိုးလေးပါပဲအရှင်မင်းသားလို့ဘုရားပါနတ်တဲ့လက်ကွက်ကိုသုံးပြီးတော့တယောက်ယောက်ကိုပုံချလိုက်ဖို့ပဲဘသူ့ကိုလဲမင်းသားကိုညီတော်ကိုလားငါနားလဲပြီ तू ကလက်ထောက်စားစစ်သူလုပ်နေတာဟုတ်ငါမေ့နေတာနောက်တနေ့မနက်မိုးလင်းချိန်မှာနေမင်းကြီးကတော့ရေပြင်ကြီးတိုင်းရှိနေပါတယ်ရံမျိုးတော်ရဲ့ရှေးကြဆုံးလက်ပည့်ဆိုင်မှာကျောင်းတော်သားတွေနဲ့လူပေါင်းစုံစုဝေးနေတယ်မနက်ခင်းမှာတော့အလုံးရှုပ်ပြီးစူညံပွက်လောရိုက်နေပါတယ်အထူးပြင်ဆင်ထားတဲ့အခန်းတစ်ခန်းထဲကိုတော့ဘသူမှမဝင်ရဲပါဘူး။ဒါပေမဲ့ပင်းရန်လိုအာနာရှိပြီးတော့လွှမ်းမိုးမှုရှိတဲ့သူကတော့ကိမ့်မုံတုံးလေးတုံးလိုပဲလွယ်ကူပါတယ်။တောက်ပါတဲ့အနီရရဲ့ဝတ်စုံကိုသူမကဝတ်ထားတယ်။သူမရဲ့တွေ့လျားတဲ့ခြေထောက်ပွေးပွေးကဇပွဲပေါ်ကိုရောက်နေတယ်။လက်ထဲအမုံမျိုးစုံကိုဗစက်ထဲကိုပြစ်ထည့်ရင်းနဲ့စိမ်ပြေနေပြေဝါးနေတယ်။သူရဲ့ရှိမှာတော့ဝတ်ကောင်းစားလာလူငယ်တူပင်းရန်ရဲ့မုံတုပ်တွေကိုဖောက်ပေးနေပါတယ်။ပင်ရန်စားနေပုံကိုကြည့်ရင်ねစိတ်ပြက်လက်ပြက်ဖြစ်နေတယ်။ဒါကတော့မင်းသားကိုလင်းရွံမှာပဲ။မင်းသားတစ်ပါးနဲ့မင်းသမီးတစ်ပါးအတွက်ဒီမှာမနှက်စာလာစားတာကဖြစ်လေဖြစ်တာမဟုတ်ပါဘူး။ဒါပေမဲ့လင်းရွံရဲ့ပုံစံကတော့တော်တော်လေးကိုတနာစရာပါပဲ။အကူကူဒီလာတာစကားပြောဖို့တက်တက်တော့မဟုတ်ဘူးမလား။ပင်ရန်အကြိုက်ဆုံးမုံနဲ့ဒီလောက်ကောင်းတဲ့လက်ဖက်ကြီးလဲပြင်ထားပေးသေးတယ်နော်။ပင်ရန်ကပလုတ်ပလောင်းနဲ့ပြောနေပါတယ်။ဘာမှမဟုတ်ပါဘူးမြို့တော်ဒီအချိန်မှာအရေးချင်းရှိတဲ့သူတွေအများကြီးလာတာကိုသိတယ်မလားအဲဒါကြောင့်စတိုကန်းထဲမှာပျော်စရာလေးပါလိမ့်မရှိဘူးလားအရင်နှစ်တွေတုန်းကတော့တငယ်ချင်းကောင်းနေလောက်ပဲလာကြတာဒီနှစ်တော့လာတဲ့သူကအများများနေပြီနောက်ပြီးတော့နိုးထလာတဲ့နဂါးအဆက်20ရအကုန်လုံးနှိပါကိုလာကြတာဧကရစ်ကိုတိုင်းတောင်မှဒီအဖြစ်ကြောင့်လှုပ်ရှားနေတယ်အဲဒါကြောင့်ဘာဖြစ်လဲအမဲလိုက်ပွဲအရှိအရမစမယ်ဧကရစ်ကိုယ်တိုင်စူချီးမြင့်မှာအမဲလိုက်ပွဲလားဟာပြောစရာကောင်းတော့မယ်စူကလည်းတော်တော်ကောင်းပါပဲအကူတော်ကြီးပြောပြတာကျေးဇူးပဲပင်းရန်သွားပြင်ဆင်လိုက်တော့မယ်နေပါအောင်ဟာမင်းသားကထွက်ဖို့ပြင်ဆင်နေတဲ့ပင်းရန်ကိုအော်လိုက်တယ်အကူတော်ပြောစရာရှိသေးလို့လားမင်းသိတဲ့အတိုင်းလာတဲ့သူတွေအားလုံးကတန်ဖိုးရှိတဲ့ပစ္စည်းပါမကြီးပဲလေငါမှတော့ခရံလျက်စီမြင်းပြန်လေးတကောင်ပဲရှိတာမရအောင်တော့မပေးဘူးတရက်ပဲငါပေးလေပြန်ပေးမှာပါဟာခရံလျက်စီဆိုတာကတော့သူ့မြင်းပြန်လေးအခုတော့ तू ကပင်းရံစီကနေပြီးတော့ပြန်ပြီးငှားနေရတယ်လားဘလောက်တောင်ရှင်းနာစရာကောင်းလိုက်လဲတေတေတက်တက်မုံမှန်ပြင်ဆင်ထားတဲ့တဲကိုကန်အတွင်းမှာတော့ဖန်ချန်းရှီကတတရရအိတ်နေပါတယ်တမားတော်လီကတကယ်ကိုပဲတော်ပါပြီတရက်အတွင်းမှာပဲဖန်ကျန်းရှိရဲ့တန်ရာတွေကပျောက်ကင်းကုန်ပါပြီတရက်လုံးလုံးဘာမှမစားသေးပါဘူးအဲဒါကြောင့် तू ကစာလောင်မွတ်သိမ့်နေတယ်ဖန်ကျန်းရှိစားဖို့တခုခုရှာမလို့ပါပဲဒါပေမဲ့ရံရွက်ရဲ့အခြေအနေကိုသိရအောင်အရင်သွားလိုက်တယ်ရံရွက်ကတော့သူ့ရဲ့ဘေးကမ်းမှာပါတိုက်ဆိုင်တာမဟုတ်ပါဘူးရံရွက်ကလည်းဒီအခန်းကိုဖန်ကျန်းရှိအတွက်ကြိုးမှပေးထားပါတယ်ရံရွက်ကငွေမရှိတဲ့သူမှမဟုတ်တာဖန်ကျန်းရှိကလည်းဒါတော့သိတယ်အဲဒါကြောင့်သူကမအံ့ဩတော့ပါဘူးအခန်းထဲဝင်လိုက်တာနဲ့ဂင်တိုတိုတုတ်ခိုင်ခိုင်လူတယောက်ကခက်တီတီရက်နေတာကိုတွေးလိုက်ရတယ်တကယ်လေးဖန်ချန်းရှီကိုမြင်တော့အဲ့ဒီလူကလက်နှုတ်ဆက်လိုက်တယ်ဖန်ချန်းရှီကိုအမတ်မင်းတယောက်လိုတုံ့နှုံတာလည်းမဟုတ်သူ့တက်အစင်းမြင့်သူတယောက်အဖြစ်ပြောတာလည်းမဟုတ်ခဲ့ပါဘူးရံရွယ်တုံ့နှုံတယ်လို့ပဲပြောနေတာပါဖန်ချန်းရှီကဒီလူကိုသိပါတယ်ရံရွယ်နဲ့ဆက်ဆချင်းတွေးတဲ့အချိန်ကဒီလူကရံရွယ်ဘေးမှာရှိနေတယ်ယုံကြည်မှုမြင့်မျိုးတော်မှာလဲရံရွယ်နဲ့အတူလိုက်လာခဲ့တယ်။ဒါပေမဲ့ရံရွယ်နဲ့ဖန်ချန်းရှိ
อดูดูขี้ตัวจริงอ่ะสาบิรบเจ้าหนีลาบะอากูรบเจ้าโบลาบีป้าเจ้าดีลัวดีมาชินี่แหละแฟนเจ้าสีข้ามมาไหนมาเลยอุลิตายแฟนเจ้าสีอ่ะดีลูกนั่นเมียวมันตีบ่าวแสงเวียตัวอุลิตายลูกคอเลยอะไรเจ้าตัวอะไรอากูลูกคอไรตาบะตะเกียงเลี้ยฟันเอ็มเจนทรมลูลาเฮาเดแสงเวียเจนิโอปลุเลยมันนี่เนี่ยตรีเปลี่ยนเลยลาเลยอากูรอไอ้หนีบีอะเทวิโอมลาแสงเวียไอ้หนีลงลาอย่าว่าเลยมึง แต่เทวิโอมลาแสงเวียไอ้หนีลงลาอย่าว่าเลยมึงไม่รู้แฟนเจ้าสีอ่ะแสงเวียเอามาเอาเสบูตัวด้วยไรเดอุลิตายสิเนี่ยมาหรอแสงเวียเอาใส่ชายาบาบีก้าวมาบีอุลิตายเขาเนี่ยไรเดไอ้หนาวตะกาวมาเปลี่ยนยันนี่เดแฟนเจ้าสีอ่ะเลยป้ามาทำแบบย่อรอบเอาแต่กูสาวงานนี่ทั้งหลายเดแล้วนี่เอาชาวปัญญ์เนี่ยไปพิบูตัวสาวก็ต้องเกาเหนียวไปชาไรเดแต่ไม่จ้าเกี่ยมาเว ตุลาเทมาโม่เช่าทองเนี่ยเปียตัวแกเลยนี่บูซาลงยันเนี่ยตัวแล้วไปเช่าหนีเลยไอ้ไอ้ใจมาเวอันนั้นอยากเอ็นจีเลดูเนลูตัวตรีท้าไม่ตัวเลยเอาไว้ซาจีจีไปทาร์เลยติดตาตะกูไกลนาบาร์เลยแฟนเจ้าสีอ่ะดีลูเส้นมือเจ้าจีกันเจ้าเมาตะคุ้มยันลงเนียเวตัวพันซาในมาเลยจ้ารอเมียสีน้องเสียบาเวอะไรเจ้าแต่งงานสาบีบูส่งเพื่ออะไรเดแต่ชาตุสีอ่ะคู่บูจูใจ ไปรูปเพื่อนแม่สุราตู้ตีเจเจเน่ฮะตะเคียนเลยตะน้าอยากด่าบีบ้าฉันด่าบีบ้าชาวเสียแฟนเจ้าสีเลดีมยาวดาวมีใจมาหรอดูท่าบีรออ้อรอเลยเจ้าสันดีลูกเจ้าเสียก้อนเนี่ยยันหนาเน่รูดิโอพาลูไล่ชาวเนี่ยเลยป้าดีสกาเจ้าชาวเสียเล่นตัวเกเรตู้เย็นยาลงเนี่ยรอเล่นีบาร์เลยตะเคียนเลี้ยงมาขันยาบีเมเลยจะนัวแต่มาเร็วบ้าตะเคียนเลี้ยงชนะนาริวใจละ เจรนาไม่รู้เจรนาเลยแฟนเจ้าสีเอ็มยังลงเนี่ยเจ้าบ้านอะไรกันเลยเจ้าเล่ากันเขาอย่างละตะคัวคุยแบบเบี้ยวเสียวช่างมูเจนี่ลาเบ้เจ้าหน้ากูไล่เขาไปแต่ที่แจ้งเจรนาเบ้แต่ชาตุริมยังรู้แบบเชื่อผู้ก้าวมือเลยช่างเสียขมยำยำเบ้แฟนเจ้าสีรู้ชื่อในหลังจากเร็วเข้าตัวกันเลยไปเลยเปล่าใช่ไหมแฟนเจ้าสีคงสวักคงสวักที่นี่บ้าบีแต่เรา ติดตาเนี่ยพิลูกตาเลยติดตาตะลงมาอภูเดนนี่ยังติดตาเนี่ยล่าเสียงพิลูกทวนทูท้าไปเลยดีนะนี่คุณลีอาศัยกันอ่ะติดตาอาศัยไม่เจ็บป่วยเนี่ยพิลูกไรเดตู้เย็นยังลงนี่อ่ะหรอแต่น้าสะเวบาเบตู้จีอ่ะหรอติดตาเป็ดเจ็บไม่ใช่เปล่าเนี่ยยี่ดีเวนี่เดอาศัยกันเย็นยังลงอูแฟนเจ้าสีอ่ะจีนี่เดตัวอัฐานะไปเลยดีลูกพันธุ์ที่อ่ะจีนี่เดเลิกกว่าดีมามันจะโฉมมาอู เสียงยังเจนี่เรียบร้อยเมื่อตัวเดาต่ออภูตันนี่มาหรอกงานมีอยู่รอบูแฟนเจ้าสีอ่ะถอดตัวบุปผาได้แต่ตาจะเฉลี่ยออกมาไม่จีบแน่บ่เสียงงานหรอกยังลงจุดตัวแกเลยตะเคียนเลยตะเคียนเลยมาตัววันเนี่ยโอ้ดีลูกเจรนาตะเคียนเลี้ยลูกเอียจีเรตุเนี่ยเป็นเจ้านะจะนอนลูดูตัวดอกถ้าต้องมาเวมูเสียงงานถอดตัวบุปผาได้แฟนเจ้าสีอยู่จีเนี่ยแล้วออนไลน์เด เมียเอาทาเป็ดจีนี่ทำมาละเสียงงานเลยเลี้ยงเช่นไรเดแต่เช่าดอกจีบ่าวตะเคียนเลยจีบีมาเปลี่ยวเลยเนาะก้าวมือเลยงาลงยานี่เดยำยำจ้าเฮ้าเฮ้าแกเสียงงาเขาเนี่ยเปลี่ยวติดตาขลุกขลุกเพื่อนจ้าไรบาร์เลยติดตาเรื่องงานนี้เสียงอย่างเล่นขับเปลี่ยวเลยเต้าป่านี่เดแฟนเจ้าสีอาจะเจ้าจีไรอยู่เนี่ยยำลงเนี่ยเว้นเว้นเต้าตัวเราเลย ติดตาติดตาเรามาลีจะเช่าน่าวปีรอพูดแต่ลีเจ้าเสียงยาวชาบาลีตาบ้านในลูกทาราเลยแฟนเจ้าสีมันตีบ่าวอัดทูชาจงอารอลีจูบ่าอันนั้นยาวอจีกงติดตีลีเนี่ยเปลี่ยนนี่เดอันเลนจังขับเปียวเปียวอะไรลีจูบ่มาเต้าป่านี่บ่าเลยลีจูบ่าบ้านในลูกทาราเลยตัวมันตีบ่าวตีจาราอารอแกงจีจีเกาหลีแต่คนละกันนี่สีบ่บ่ในชาลาเปลี่ยลีจูเนี่ยเดามาสีจีราตีตาบ่าเล ก้าวไล่เดลีกว่าและเนตตาลีปุยเนตตาเรียนในเท่าไรเดลีบีรอเอเอลีตัวตัวลีอยู่มาในลีกันไหมตะเคียนลีไปรู้เลยอาก้าวซ้ายจะได้นาเป็นมะลาแฟนเจ้าสีอาลีกันกูมีเอาจีเดอเข้ามารอสีกันอาตะพ้อจานี่เลยมันโซบ่าวตะเคียนลีดีเลียยาจะมีอุปยับยาเมดีเลียจะนอนรูปผู้เส้นเผาเสะและเส้นกันอาจาราซาซาเจนไปเนตัวล็อกขาดตะกุยโฮโฮจอกเกล่า
想说打表什么？俺表妹，俺也露面的啊。反正是啊，老魏爷爷呢，时间也是够偏来的。时间表姐你了都对吧嘞？第二个月，到八楼呢，得买早呢，半仙呢，阿拉里有当心一面表了嘛？那不要，不露身在哪哪里，不露乐看呀哪里有，拿不往咱呀了嘛嘞？大妹，反正是啊，第二栋么问哪里有，龙王什么问啥吧哦？表爷们说的。第六都包扎来做个那个，阿别有皮皮嘞，阿请太平某某路阿多吧哦。都包扎来做嘛咯，真老是讲么样咯吧哦。得老师阿身边么拉得开嘞，阿时间啊，反正是有两阿张床边来的，啥阿婆，得开嘞，松皮皮皮啦。阿时间啊，反正是靠奶奶多，面容就大嘞，通山大婆，反正是啊，阿时间是啊，得打得打过就来的。你看你有 A 条变天来的，啊时间啊咯，那个里边呢不算上你吧嘞，但咩，都那条小那嘞，这边啊边个对着看嘛咯，人呐没忙多开嘞，我就一生的呀，别看那样的路不让多吧嘞，反正是呀，那龙岗买那个得大溜天来的，得看嘞，得看嘞，这边啊边漂亮么好不，只能漂亮，这边啊得，啊时间啊。都来听下这边的哦，没有那啥经历的，哎喏，反正是比较短的，不过经历吧嘞。像俺们的老面龙就比较多，这得定一个嘞。都演面龙的呀咯，伢也一边呢，昂我绕嘞，伢嘴巴好流泪人呢，原本真的我嘴巴嘞，伢那嘛咯，碰你嘴里一边呢不好。哎喏嘛咯，刚我比奶奶有变小多嘞，两只小龙嘛咯，都没得的路。这丁丁呢，晒我呢嘞！阿谁敢也闹嘛咯？卢鹏一得苦来哪个嘞？阿让个咯，反正是吧呗。得要少拿么少呗？得老姐姐哄我呢啦，么好用咯？我阿娘咪嘛阿妹妹，反正是呀，一天得得帮呢表来吧嘞。这个啥，悠悠来路都没用来嘛哦。都啊，他妈都得得留着，请个那个，他哩阿娘只有中队不比他吧？他妈的笑嘛！第六，俺娘没多少路嘞，奶妈没奶妹嘞，得就说俺爸爸背那样嘞。第六，谁干嘛？第六，现在男有心的那个，俺都三妈呗。那不要，不六，谁干啊？第六是个金色个姐姐，表奶奶嘞。反正是有名，第六那不要，俺过生日下么啦？那不要，第六没空没开门嘞，俺弄个阿婆生盘的啦，阿公俺都要你几呗。反正是呀，都为照顾咱来的，谁干啥不要？得用上那样露背啊！俺边儿八大背，第六啊，不都专门露背你那嘞？对进来的，对你的那少他嘞，那背也在我对来呀嘞。是要少你的苦逼逼，扛起马当马，你爷爷三步得差吧嘞？谁敢俺咯？俺把我瞒上你嘞？不都嘛都我们那对账露背嘛？露几年少背了，混断来吧嘞？反正是啊嘞，谁敢也拿过来的？大妹。跑腿的也一多个，都啊小转没开嘞。人长得个转嘛呗，啊时间比较短开嘞。反正是啊嘞，那皮衣裳的嘛不像你吧嘞。得看嘞，爬路进路嘞。是为了个，反正是拿我小拉开嘞。因为这五百，反正是啊，那卡便宜呢，啊时间我变像你嘞。得看嘞，少爷们喏，他那啥啥节目路，太公里遍地路吧，到嘛太没拉得看嘞。十位路啊，反正是个三到三元汤里要牛皮来的，三五八几了，反正是啊，面容就大把嘞。第二嘛，路大人几笔了，但是你到面来呀嘞。不呀咦，第二啊，白嘞，但是比到少你呀嘞路。哎，老干嘛呗？他没有面啊，反正是啊，见大呀你的一转，变第二段嘞。十位的龙伯嘛，在大边里躺着了，对来呀嘞，他说。注定是因被他帮忙呗。这个咯，俺就骂他啦。可弟弟呗，是不嘛问他来的？哎，你这嘛，留点股票跟人对来呀嘞。啥当啥也，阿婆得股得多来路。他咯，都来你的都嘛，反正是啊，对来吧嘞。阿拉叫无地在墙壁，你家婆别得来的。这个嘞，阿婆得股没得呀哦。反正是啊。接着当面的干嘛了？在外头里啊，面容就大嘞。反正是啊了，龙王可有么事吧？哦，你家里有空闲的，懂得上网上大嘞。
东家找你了哈。反正是要爱好大的。第一人杀到生啊，而且我做咋把的。这里要在马杀来读的啊咯，可是几米大族啊努力把呗。你那样啊特过不大的是把的。反正是要让他们追着我。这样的我立即到路边不断都要塞过来的。空文比了。哈没嘛啦。第六二段路空文比没。奶奶爸爸里超来用的反正是啊没见奶奶妈哦。阿姑路阿呀你的姐妈表姐里路部都要送片来的。阿姑路你可以看都来跳小里边而且咱们比奶奶。阿姨干嘛嘞得地妈妈是啊提到都来查路来没下午里。都路亚妈了没地见上边可弟弟你不爸呗。可咱们没反正是啊得地啊得够小多嘞。这个妈了这大是为的地里的故事里边的。你特别留意他的。明天过夜不好吗这老弟阿姑你没让你们别不好。都不如别别别别人啊龙娃将别没帮我帮。可以你也是明白我可把今天唱观音道嘛将别没谁给我们睡吧。我那边没来边过嘛都来边进来的。今天的上面三名大的爸爸们林远阿罗奶奶姨妈来问问吧是在一来问问手被老妈来什么问啥吧他们都啊明大的爸骗你谁爸呗。不如你呢都嘛阿娜是的被亚被骗骗都路见到下部转你来是个是的。可以列是明天阿来爱你路爸呗。一些三名大是亚呢为你来上亚他的下爸骗是的吧。路人地的都也明白的。一些三道嘛一个人是嘛都有个人逼他啦。这些龙龙明一变比了抓他呀的阿婆的里里。一个人明白道嘛一些三个阿姑刚地要逼他的路寂寞给的。第六位一些三个三比了真的得不没马给的。但没一些三个路真的都得给别拿不来吧。可以列是有下边的道嘛明白不会嘛问不来呢。可以列是列找来阿面来给的。大招那跟那里路道嘛那没别给把地的。都啊那个姨妈都没问别没嘞明白那你啊呢阿没来的你啊嘛咯阿多走嘛呗。阿哭咯都也空一个可以列是列送呀爸比。弟弟的那包扎端一姨妈妈呢让表看呀爸里面。都也那跟那里啊嘞那个明白起来嘛没好多吧哦。你妈里也可以列是明白了这也呗。这个我这也被安排里压的是我都我快被没。林远阿罗别人我在哪看你吧嘞。都我被拉没好。别人阿罗刚看人表你的。阿公龙被没挂阿公被没。那边没来的也被安排里阿妈是怎么样阿公被怕没哈。没大姑啊按着人来表来的。龙我没好。你妈哩没怕路嘞路在哪打表吧。阿妈是啦阿公被没。明大姑阿罗边缘的老弟高妈妹没听给阿照随便了便骗你吧嘞。于是阿妈是阿照都可能帮我来呀嘞。都要跟我是听他妈骗没。阿被没哩大妹这姑罗便被阿妹。我若没得骗你的林远我边缘阿罗路用马不用不用骗你给的。八路进来表达表吧阿有拉被没。明大姑阿高你来的。对了也没记吧哦阿姑这件被人到下嘞。表吧哦。明大姑爷是天嘛但第二里不拉吧呗。都也公爷边造成一少年某年也来不了这家爸妈没有老嘞。他不都你在这哭也不了来为你别用呗。他不都你没得哭好的可以列是有为他的到呢被人是想来比了些呗吧。想呢没有没撇步龙王没撇步。明大姑爷母牙嘎肉这次有标多把嘞都啊照亮的家呢年来的。都也看见了是啊冰眼是蛮少你的几姑爷爷撒过来冰眼啊撒飘撇撇。明大姑弟嘞几姑爷啊刚跟到看妈的生了人呢看见了是啊都来跳边样比。冰眼啊几姑爷是靠拿套马呗这个路都打得保住你们老客人可以列是明白我嘞别人也办不到嘛。这个路几个人别人也到嘛都说了姑娘来了嘛没好吧哦。
tu ye na kan na le su re po ya le thaw ra pya kwe twa ma ba ma ya u la kaw mi le da su le twa ni mi pin yan ga min da ko di lo phi ma ti pi da pon ma be le pi lo pyan thwet pu pyan lai de ni ba on nyama le ye ma twa ma ne on a ko ru swin nu ya on di chain ma be a khan da ga wo da song ti yak ga kan phwin lai de min da ko wa le ma shaung lai nai ma hu da ga ywet ji ya သူရဲ့ကောင်းမွန်ကိုကြားလာတာပဲတွေးလိုက်ရတယ်။ပြင်းထန်တဲ့အားလိုက်နေကြောင့်နန်ရန်စီကိုလွင့်ထွက်သွားရတယ်။အဲဒီနောက်သူကဒူးထောက်ကျသွားတယ်။တကာဝမှာပေါ်လာတဲ့သူကတော့အပြန်ရောင်အင်ကြီးလက်ရှိနဲ့ဖန်ကျန်းရှိပါပဲ။ဖန်ကျန်းရှိထင်လိုက်တာကအခန်းထဲရှိတဲ့သူတွေကတော်တော်လေးကိုအံ့ဩသွားမယ်ပေါ့။မထင်မှပဲသူဝင်လာတဲ့အချိန်မှာလူတယောက်ကကျမ်းပြပေါ်မှာဒူးထောက်နေခဲ့တယ်။နောက်ပြီးတော့ဟင်?ပြီးရန်?ဖန်ကျန်းရှိကအချင်းကိုင်းစကားမစနိုင်ပါဘူးအစီကံကဒီမှာရှိတင်တာမဟုတ်ဘူးလားပင်းရံနဲ့ဒူးထောက်နေတဲ့လူငယ်တယောက်လူငယ်ကဘာလုပ်နေရလဲနှောက်ရက်မိတာတောင်းပန်ပါတယ်ဖန်ချန်းရှိကအဲ့လိုပြောပြီးတော့နောက်လည်ပြီးပြန်ထွက်လိုက်တယ်ရက်နေစမ်းပင်းရံကအံ့ဩသွားတယ်တင်းရက်နဲ့စားတော့ဆိုင်မှာမနဲ့စားစားနေတော့တယောက်ယောက်လာနှောက်ရက်မယ်လို့လုံးဝမထင်ထားပါဘူးပို့ပြီးတော့အရေးကြီးတာကနှောက်ရက်တဲ့သူကဖန်ချန်းရှိတယ်လေဒီအရှက်မရှိတဲ့ကောင်ကဘယ်လိုဝင်လာတာလဲ။ဘာဖြစ်လို့လဲ။ဖန်ကျန်းရှိရာရန်လိုက်တယ်။လူတယောက်ကိုဒဏ်ရာရအောင်လုပ်ပြီးမှပြေးချင်လို့ရမလား။ဒီလောက်လွယ်မနေဘူး။နောက်ပြီးတော့နင်းဒဏ်ရာရအောင်လုပ်လိုက်တဲ့သူကဘသူလဲသိလား။ဘသူလဲ။မင်းသားကိုလင်းရွံ။ပင်ရံကတော့ပျော့ပျော့ကြီးအော်ပြောလိုက်တယ်။ဖန်ကျန်းရှိဒီခံအောင်လုပ်လိုက်တာဘသူလဲသိသွားရင်ကြောက်သွားမဲ့ပုံကိုသူမှမြင်ချင်တယ်လေ။ဒါမဲ့စိတ်ပြက်စရာပါပဲဖန်ကျန်းရှိကတော့ခက်တီတီနဲ့ပဲဟင်ဘာပြောတယ်ဘာပြောလိုက်တာလဲမင်းပြောတာကိုငါမကြားရဘူးမနဲ့စောစောထလာလို့လားညပဲအေးမွားလို့လားမသိဘူးနားထဲမှာတခုခုဖြစ်နေတာလားနားတွေဥလိုက်တာထူးဆန်းချက်ပဲဖန်ကျန်းရှိတယောက်တည်းပြောနေပါတယ်ဖန်ကျန်းရှိကတယောက်တည်းပြောနေတယ်ပင်းရံတောင်မှဘာမှပြန်မပြောနိုင်သေးပါဘူးသူကတကားပြင်ကိုလှိမ့်ထွက်သွားပါပြီပင်ရံနဲ့မင်းသားကိုတကြက်တောင်မှလက်မကြည့်ခဲ့ပါဘူးသူတို့နှစ်ယောက်ကတော့တယောက်ကိုတယောက်ကြည့်ရင်းနဲ့ပဲမျက်လုံးပြူနေကြတယ်တင်းရံနဲ့စားတော့ဆိုင်ပေးရပုံမှန်အခန်းတစ်ခုမှာစုချင်းကတော့လူဟုတ်ကြီးကိုကြည့်နေတယ်သူရဲ့ရှေ့မှာတော့လက်ဖက်ရည်ပူပူတအိုးရှိပါတယ်အမမင်းအကုန်လုံးလုတ်ပြီးပါပြီဒီအချိန်မှာပဲအနှံ့ရောင်ဝတ်ထားတဲ့အစီကံကစုချင်းရဲ့ရှေ့မှာဒူးလာထောက်တယ်စုချင်းကခေါင်းငိတ်ပြီးတော့ရင်နွေးကြံကွက်ကိုကင်လိုက်တယ်။ခန်းစားချက်မဲ့တဲ့ပုံနဲ့သူကရင်နွေးကိုတစ်ချက်တောင်းလိုက်တယ်။အမတ်မင်းအမတ်မင်းရဲ့အမျိုးမင်းကတကယ်ပဲအယမ်းမြင်တာပဲ။ဖန်ချန်းရှိကကျွန်တော်နောက်ကိုလိုက်ပြီးတင်းရက်နဲ့စားတော့ဆိုင်ထဲကိုလိုက်လာတယ်။နေခွင်းလေးကိုဘလောက်နဲ့ရောင်းလိုက်လဲ။သူ့ကိုကြည့်မနေတာကိုလေးလေးရှုပြီးတော့ရင်နွေးကြံတောင်းရင်နဲ့စုချင်းကမေးလိုက်တယ်။ဒါဒါအစီကံရဲ့အမူအရာကတော့ပြောင်းလဲသွားပါတယ်။ဘာဖြစ်တာလဲဖန်ချန်းရှင်ကတကယ်ပဲအရှက်တစ်စက်မှမရှိပါဘူးတကယ်ကိုနာမည်တလုံးနဲ့နေတဲ့သူပါကျွန်တော်ရောင်းတာကိုကြေးပြားငါးပြားပဲရပါတယ်ကြေးပြားငါးပြားစုချင်းကမျက်လုံးပြူးသွားပါတယ်သူ့လက်ထဲကရင်နွေးခွက်ကတောင်မှတစ်စက်စက်တုံနေပါတယ်ရင်နွေးတွေဖိတ်စင်ကြကုန်တဲ့အထိသူ့ကိုအံ့ဩစေခဲ့တယ်အမမင်းကျွန်တော်ကိုကယ်တင်ပေးပါတကယ်လို့တွန့်ရှင်သာတည်သွားရင်ကျွန်တော်ပြင်းပြင်းထန်ထန်အပြစ်ပေးမှာမေးလိုက်တော့အဲ့ဒါလဲငါအမားပဲလေဖန်ချန်းရှိကလွယ်လွယ်ရိုက်ချလို့ရတဲ့သူမှမဟုတ်ပဲမဟုတ်ရင်ဒီနေ့တိသူ့ဘလို့အသက်ရှင်နိုင်မလဲတွန့်ရှင်ကိုငါကင်တွယ်နိုင်တယ်မင်းအခုသွားလို့ရပြီအမတ်မင်းရဲ့ကျေးဇူးကနှိုင်းတူးလို့မရပါဘူးကျွန်တော်အသက်နဲ့ရှင်ပြီးတော့ပြန်ပေးပါမယ်အစီကံကပရင်ပေါက်ကနေခုံထွဲပြောက်ကွယ်သွားတော့တယ်နေခွင်းလေးကိုကျေးပြားငါးပြားတဲ့နဲ့လူတယောက်ကဘာလို့များဒီလောက်ထိအရှက်မဲ့နိုင်ရတာလဲကြိုတင်ကြံစီထားတာမင်းသိရင်တောင်မှအနည်းဆုံး900ဒါမှမဟုတ်90လောက်တော့ပေးတင်တယ်လေဓာတ်တန်တမန်အမတ်ကြီးဖြစ်ပြီးကျေးပြားငါးပြားတဲ့ပေးတယ်တဲ့လားနှိမ့်ကြတဲ့ရွာသားဖြစ်နေတာအဆမ်းမဟုတ်တော့ပါဘူးစုချင်းကတော့တကူတဲ့ညှဉ်းညူနေတယ်ဒီခွင်းလေးကလွယ်လွယ်ရတာမဟုတ်တော့တနာစရာပဲဖန်ကျန်းရှိကတော့ပြေးနိုင်တယ်လို့ပြေးဖို့ကြံနေတယ်။ဒါမဲ့လည်းသူတခုကိုမေ့နေခဲ့တယ်။သူရောက်နေတာကတင်းရက်နဲ့စားတောက်ဆိုင်လေး
Nau biro, sebuah dua nau kalu dia kau tarai. Arahja, tuan lega ma tak kelan yare. Aja alungaro, asim si bebe sini barai. Menda kuaro, asau niu nau sopu amin bilai de. Fanjian siu kau biro, akan niu piawin lagi de. Sebuah dua diaro, dia ku dia sini jabarai. Ederu ruye mana sahu, nau sami de dua tama marai. Tisi ni bila nau maro, fanjian siya lusha nare. Tulang karo, mau makan siu jangtuare. Aina maro, mau niu pasai bi tuhai lai de. Ngah mau ni? Biang a tau lai de. Dame, fanjian siu mada bahu. Tumnya lune ma, nyolin jadi apa ni ba? Mia le, mau ni tu makan omya. Dane, mau ni a kau ngah me? Fanjian siya elu biayne, mau makan tuhai lai de. Nampak sabu mengganti dah be, sakau ni mula, tayu mula. Fanjian si sabu ni auto ni dah omino, biang a pion ni bare. Mima tayu dulu lah, siapa? Hau dem lah gugu. Mami fanjian dia suin, tawai kain bi meli. Lianyang a fanjian si ubi lai de. Kau na bo, siang kau ne? Fanjian si a kau ni lai de, ayam maro, jinuiu ngai biro, takut tang lai de. Tapi dek kamera tu yang jalan ni a, ayam tetap lap jane. Kau ni dek Jinwei, fanjian siya, Jinwei jangan cakap mesti bimai, tahu lu kau nak orang ti bahre. Tahu dek tua, belu lu le ti siapa belu lah, wujudnya cuma le anak aro tempat ni bahre. Ngau pio, ni ngau kuniu lulu lara mula. Biang aro jalan mui biro pio ni dek, ngau kai mau lara, akai mau na, dek lau tai sai lu lah. Biang aro, lomba mewujud bau. Tapi saya umai sih lah boh, mau ni kono me, tercang ke sam sih, ngadua bi. Fanjian siya, lomba dia pegang uji bi, terdua bu biang aide. Ludiya ku, daya yau lomba ma biang sih ne boli, niya, mena ku, ngaku daya yau lomba ra, tu kau, tekan ne tu dara, terlalu lomba bilu, siapa tini dara. Fanjian si dua ni dara ku, biang kong kong ti bale. Fanjian si dulu biar mau, tu mah kau mampu naik mau, malau tak lau piang, semua biar meh. Emak meh fan, demi dekam malu pusra, jenar jom mari, jenaru. Minta kuah, sekarang opsi piang lagi deh. Kau nenek muni biar meh le, dikejau, lagi dua kali ni bu malu ulu tu teh mari. Mahu ye, sejuta titik yang jamai le. Nampiro, biar nene fanjian si dulu ye sesang ika, tamam mahu men tu ti mari. Arahau. Fanjian siu, aku tu yang malu cemu. Aku ku, kaya ni aja mewu, ngaji ni mula. Biang a, sekarang pihak belai de. Dah boh, dah soi, dikejau belu jeju mule. Biang a, luyu mah pion pion ni ke bare. Ngaruh luyu mah boh. Minta kuah nale tua bare. Aina, Fanjian siu cipiro belai de. Emak mewan, jenau, mui dah terang biang o, belu le. We thought it all. Fanjian si ne piyang a lan toa kere. Minna, dam ya la tai niya la. Aku ku, palu miya dalau lule lupiya ra le. Patama dako ngaro Fanjian si piyo lai da ba. Duriya dako ngaro piyang piyo lai da. Diyao ku diyao, miyao miya wuni ne jiye ne jijin sikhi ni za re. Fanjian si ne piyang niyao salo ngaro dota pa kwe ni ba re. Kiyo msai bu. Tunggu dah datang pihin pih, bapihin o, kaya ni asim jemjang o, ngamu mesin sana. Nampu yo, tua pihin ino ma, saya asikan lalu ya me, tu ma tu mienya me. Mien o nampi ni lah, ngah, mien o takah ma tika yang malu pu, ngah pagi sana, mien si ma asikan lalu ya ma le. Fanjian siya, pakuan ni bare, dah, tetek naik jenah be. Ingin si manja, tadi ni apa ni? Fanjian siya. Dilo tangsu mumyogu tetelong lama kamao. Nga ayno labiro, lenglen mama asikan lalu sama. Minta kuaro cwipyan lababi, di niyao ye patamua tekeo syoktri maare. Fanjian siya, piyango akube jengse laite. Pupiro ayye jirang karo, piyanga saimisu raba. Pari piyakong na le, piyam jangle toabi la. Minta kuaro, piyam pukao naare mithe mao. Nabiro, Belau dong ma, asyik nak mesin sampai lalu teman. Tujuh ni ya saya bawa. Pernah jiarah tak kubeh sih deh.
真是的多，反正是骗你俩找麻烦。啊，都太阳要露的路，我没看哟。反正是也没来的。你呀，你在哪啦？地马这里，这老天下你啦，那不要，这地里来闲伢嘞，是外头的阿公弄的吧？你老大面的地啦，叫你莫给找，靠他来干嘛？别样啊，用几只皮来表你吧嘞，反正是也得罪你的。都要老一个。人不啊，老皮妹妹听嘛哦，那不咯，地老家是闽南呀，闽南的嘛哦，但伢伢老大比较鸡巴嘞。啊，刚从前年咯，一天来嘞，这老呢比大嘛，苏州伢咯，到位没打住，没理没啥主意，小不咯，甭干那把呗。都得改呗，啊，看你妈不咯，这看你妈干没打好嘞。反正是啊，这姑姑妈你俩对吧嘞？给啥些面果变身啥的嘞？山了高了，都过都，这在那不当龙马把呗。反正是呀，没大姑进来的，对啊，没大姑当丫丫子的。别样啊，没大姑都是干那套路老套的。再没，没大姑当是干那么套路的，不露皮么嘞？别样，阿姑被表来的，看样你也是面面。没大姑啊，看样你也是面面有眼睛的，咋着？别样是干那套呢？明大姑姑娘比较可以练习明天变样路都不用哦。变样一道啊少一样变最美的。当然了孙子也小罗马的。保证苦命了啊苦自己路用不好。变样也变有个了路不乱一把的。但是明大姑啊把这样可以练习明天我眼睛里来说都对不乱一把的。明大姑把路面可以练习明天我眼睛里来阿老地关系来没啦？别让我阿爸们老关的，没打过来没来的。一个人过来，真把别们没来变为找我，阿们没烦，咋被他骗妈妈？真好地的。反正是要靠你来的，三百万里没撇开，找我大帮中所谓的，原政府人民的干部，随便别个的个，今天在上面在这块嘛，反正是要。这户做的那不讲便宜吧嘞？阿拉叫苏维伯有多爱小打小骂嘞？第二没来伯嘛，明天伯来办嘞。可眼里也是啊，真讨厌命。阿拉叫反正是啊嘞，把你表弟来说啦，追路下多把呗。别样啊，明大姑是啊，可眼里也是有路他啦，他妈不好，哭他那边偏也没。阿姑咯，给啥来多呗？都老婆路啦，看眼里也是面面我，别样是也别有用没，给啥什么，到不露露也么嘞？反正是啊，对应的别样也面哪个，面露没比一个几年嘞？把这俩嘞，我爱侬拉不着，谁敢么露一侬？看眼里也是面面我，阿哥哥是有么好？你露哪样？我难受嘛，面面拉裤子嘞？别样啊！反正是也没拿过，爹爹见了，一路飘来爬嘞。阿四看，反正是啊，拿着钱摸来的，哎，老马罗，别让我进来的，别让哎老马罗，阿四看不让妈妈露包。高米哩，俺你阿四看露没？那么比罗，反正是啊，都跑出来的，怕飘嘞？别让呢，没当过阿罗，阿这的人撇多嘞。你要是弄啊，俺好多咋办嘞？别人道嘛，都家让我们小男骗你嘞，没打过俺嘞，你弄骗你吧嘞？你都跑住嘞？好的，俺都跑住嘞。反正是要靠你来的，哈哈哈。反正是这路你没有小男来买路，俺龙还没听他哦，哈哈哈哈哈哈。到家了，别人啊，我带没带羽毛吧嘞？哈哈哈。好的，阿妹妹。第六年要来买路，俺来没听他哦。反正是俺来固然是没你爸嘞，没到过完了，反正是有进来的，比如别让我记得，这姑姑的乱里八辈，反正是啊，把路谁敢弄买路都跑出来嘞。阿青多早是不然那么了，反正是把来信你那个，别让俺得里他们来的，他都没有谁收谁爸嘞，你还怕伊拉嘞？阿谁敢骗阿妈哦？阿老当彪你啦！别样阿罗，没等个骗你爸嘞。
ดาบอเปียนเองเรามาสิ่งเงี้ยพี่บัวเลยมาเหมือนเลยละนี่จะแก้เป็นดิลูทีนี่ละเฮาเด้ฮ่าฮ่าฮ่าก้าวมือเลยงาเองเราจะเจนไล่แค่ไปหรอกคู่เป็นสิ่งกันหรอกเปียนเราไม่ทิ้งในเมเนจิไล่เปียมาเลยแต่แม้แฟนเจ้าเสียทายาการในมือท้าบ่าวยืนวิจารณ์สตางค์นี่เลยบาลูเนี่ยเลยนี่สกันในมือที่ละ เนี่ยนางาสิ่งกันลำลุยขยันเรียนสิ่งยิ่งเจ้างาห้องเนาะงาสกังงามันดิวลุปตุเปียวเลยถ้าส่วนงาเองเนาะอากูจะเจองานในไล่แค่ลีปะเบบีเจงาเอเซนลีถ้าแต่ดมแม่ไม่เลยอากูจะเจมีเอเซกันลงไปหรอมีน่าไล่แม่ส่วนลูเรียปลุกด้วยมั้ยมาหูเดียวเปียวเลยดูเรื่องงงงูแชบแชบยังไง เป็นยังอ่ะข้าทบิดาเช่นเจ้าออนไลน์เดยี่มาลีอันแม่ไม่แฟนเจ้าไรโชคดีสิเลยเอเซนลีอันแม่เมียยี่มาลีเองเนาะมาเอเซกันไม่รู้เต็มเอาแฟนเจ้าชิบากวนเนี่ยเลยตุ้มตีเปล่าอากูใช่มาหรอพาลูกยามเลนสุราเซนซ่าลุ่มยาวถ้าสูเนี่ยพาลูกเชนุเลยงาเมื่อสิมาเซลูเลียลาบิดาลูกอาเปียลูกซาโจยี่แม่ดิลูมาเตติเลียมา แต่ช้าตัวเลยแหละมาหาด่าเลยเปล่าหรอมาหาบุซาโจเป็นยังไงด้วยในบาร์เลยแฟนเจ้าเสียที่อคุยอยู่ตรงนี้อ่ะจูบพี่เอาลงมาไปอคุยรอแฟนเจ้าเสียก็ตีเรื่องกูดูในบีอาจารย์เขาไหมซาโจยี่บีรอแล้วแม่ทูไหมแม่ไม่ฟังจะแก้ไหมซาโจชงมาละเมื่อตากูว่ารอไม่ยุ่งจีนไอพี่ในบาร์เลยตัวเทียนแค่รักกับแฟนเจ้าเสีย ขยันเรียนสิ่งยิ่งเจริญเปลี่ยนอย่างกุญปีนี่เลยอาจารย์จังตัวเลยเอเซนิโอมาเบะอากูรอแฟนเจ้าเสียซาโจชงเมะเดะดาโรกูตีเรื่องกูดูนี่ยามาพูละดาบอสกัลโลเนียอัลลากาเบะเอโรตัดตีลูเลยแฟนเจ้าเสียเท่ากันไรเดะฮ่าฮ่าฮ่าก้าวหน้าบอสเดี๋ยวเราขอแค่ไหนเป็นยังไงรอแคมเปญของคนตัวแก่เลยดีใจมาเบะ อาศัยกันอ่ะอาการเนี่ยใส่กระดาษเตล่าแก่เลยเนี่ยชาบีรออุ้งอยู่ไรเดียบีรออับดิวเบียดชวนตามเจเน่แฟนเจ้าเสียจะเช่นสุดเดียวใกล้ไรเดียแต่แม่ตัวป้าแม่ไม่ใช่ที่บ่าวปัจจุบันนั่นเลยเป็นยังไงรอซึ่งมีชีรอบ่าวไม่เอ็มมาอาศัยกันลาลุ่มเอแต่แม่กิสานเนี่ยรอตบหัวดูแฟนเจ้าเสียสุดเดียวใช้ไรเดียไอ้นางมารอ ยินดีจันทร์ตะกงเต้าไรเดประมาณโซงาคันเนงานนี่แม่แต่ช้าตุเนี่ยไม่ได้นายมูอาการงาตั้งใจเก่าไอ้ที่ตรงใจเนี่ยเนี่ยแม่ตัวรอเนี่ยกูมาสาวเนี่ยอาการเนี่ยกงเป้แม่ถ้าสุกเก่ามือเลยแฟนเจ้าเสียเลยที่เจเนี่ยเขาเนี่ยไรเดไอ้นางมารอตัวสับเยอะไปเลยงาไม่ไอ้หนูมาลานี่ล่าสาเปียแม่ ติ่งมันยาเบาเดียกูงวยตาจะเท่าเสียสรอจะเท่านี่ได้เปียมาก้ามีก้ามีนี่เปียวเลยได้ไหมเดียกูงวยตาจะเท่าเปียไหมเมื่อตากูว่ารอช่วยเต้าเต้าจ้าในบ้านบีแฟนเจ้าเสียจะแก้ไหมสิ่งต่อลงมาละเป็นสิ่งที่เดียกูงวยตาจะเท่าเนี่ยตุลูกูมาขันช้าลุเลยแต่แม่เปียมันยังเอาด้วยรอเมื่อตากูว่าเลยทำไมเปียวรอเบา นับวิโรแฟนเจ้าเสียเอเซียนตัวลูกแม่สวยตัวเล็กจุยยานายเน่แฟนเจ้าเสียสีเสงอตัวปลาลูกตายมาเลยเป็นยังไงอ๋อมึงอยู่กับยูไซลูลาดาบอกับยูมันไม่ใช่ด่าแฟนเจ้าเสียปลาลูกในเสียมเลยไปด้วยนี่ล่ะเอ็งด่าเสียใครยามล่ะฉันเอากูไปเสียใครยามล่ะไม่มีนาใครเลยฉันจะการทบเยี่ยมแม่แฟนเจ้าเสียตัวไม่เอ็งนอนเร็ววันนั้นเนี่ยกำกำใครทราบใช่ไหม นับวิโรงาอูอันเลเจงเปียแม่ยีลากันสามเวียซาโรมาเอรองามาลีลาเซียชิโอมาก้ามิเลเนียวเจียลีนายอันเลเจงเปียแม่ลีนายงาก้ามิก้ามิอะไรเลเปียแม่นับวิโรอากงลูกกงลูกตบหัวดูเลยเนลูเจน่าปาพิบิเปียแม่นับแต่พิจารณาชีตีละ
ပင်ရကတော့စိတ်ပြက်လက်ပြက်နဲ့လက်ခံနေပါတယ်ပြဿနာမရှိတော့ဘူးဒါမဲ့အကုန်လုံးကိုခြာရေးထားရမယ်မဟုတ်ရင်မင်းစကားမင်းမတည်တဲ့အချိန်ကျရင်ဘယ်လိုလုပ်မလဲရေးထားရေးထားအကုန်သာရေးထားလိုက်နင်ပါပဲရေးရေးငါအိမ်တော်ရောက်ရင်တော့အသုံးဝင်အောင်ပါလားအဲ့ဒီစကားကိုတော့ပင်ရကသူမရဲ့အတွေ့အကြုံနဲ့တွေးနေတာပါကောင်းပြီလေသဘောတူပြီဆိုတော့အတိတ်တည်းလိုအပ်တယ်ဖန်ချန်းရှီကမင်းသားကိုဘက်ကိုလှည့်လိုက်တယ်မင်းသားကိုကအဲ့ဒါကိုကြားတော့ခေါင်းငိတ်လိုက်တယ်ငါအတိတ်တည်းလှုပ်ပေးမယ်ပင်ရကလည်းမငင်းပါဘူးအရာအလုံးကတော့အကွက်ဝင်လာပါပြီဖန်ချန်းရှီကစာရေးတော့တယ်သိမကြခင်မှာပဲတရွက်ပြေသွားပါတယ်နောက်ထပ်နှစ်ရွက်သုံးရွက်သူရေးတာကြာလုံးလို့ပင်ရတောင်မှအိပ်ပျော့သွားပါတယ်ခေါင်းမီလေငါရေးပြီးပြီနေဖက်အောင်မလားဖန်ချန်းရှီကကြည်ကြည်နက်နက်ခေါင်းငိတ်လိုက်တယ်ဇာရွက်ထက်ကြီးကိုပင်ရရဲ့ရှေ့မှာချလိုက်တယ်မကြည့်တော့ဘူးလက်မှတ်ထိုးရအောင်ပင်ရကတွေ့ဝေခြင်းမရှိတော့ဘဲနဲ့ချက်ချင်းလက်မှတ်ထိုးလိုက်တယ်အဲ့နောက်မင်းသားကိုကအတိတ်သက်သေးဆိုတဲ့နေရာမှာသူ့နာမည်ကိုရေးလိုက်တယ်ဇာရွက်ထက်ကြီးကတော့ဖန်ချန်းရှီစီကိုရောက်သွားပါတယ်ပင်ရကတော့စောင့်ကြည့်နေတယ်ဖန်ချန်းရှီလက်မှတ်ထိုးတာနဲ့စာချုပ်ကအကျုံးဝင်ပါပြီ။ဒါမဲ့ဖန်ချန်းရှီကတော့အလင်းမလို့ပါဘူး။မင်းစကားတွေပြန်မယုတ်သိမ်းမှုဆိုတာသိကြပြီလား။ဖန်ချန်းရှီကတွေ့ဝင်နေပါတယ်။ဘာလို့ယုတ်သိမ်းရမှာလဲ။ငါအဲ့လိုလူမဟုတ်ဘူး။ဘင်းရကတော့ရှင်ဘက်ကိုပုတ်ပြရင်နဲ့အာမခံနေပါတယ်။ဒါဆိုရင်ခရမ်းလျက်စီမြင့်ပြန့်ကိုမင်းသားကိုစီကိုဘာလို့မငားသေးတာလဲ။ဖန်ချန်းရှီကမင်းသားကိုစိုးရိမ်တကြီးနဲ့ကြည့်နေတယ်။လွယ်ပါတယ်ဟာအကိုကိုဒီတစိပြားယူသွားခရံလျက်စီကိုပင်းရအိမ်တော်မှာတွားထုတ်လို့ရပြီ။ရွှေတစိပြားတစ်ခုကိုမင်းသားကိုပေးလိုက်တယ်။မင်းသားကိုကလည်းချက်ချင်းထိုက်ယူပါတယ်။သူ့မှာဆုံးရှုံးစရာမရှိပါဘူး။ခဏနေဦး။ငါနဲ့အကွက်ထဲရောက်တော့မလို့။ပင်းရကတစိပြားကိုပြန်ယူလိုက်တယ်။နင်လက်မှတ်ထို။ကောင်းပြီ။ဖန်ချန်းရှီကချက်ချင်းလက်မှတ်ထိုးလိုက်တယ်။ပင်ရကတော့စာချုပ်ကိုကောက်ကြည့်လိုက်တယ်။ဖန်ချန်းရှီကသူ့နာမည်ကိုရေမှန်သိကြအောင်စစ်လိုက်ပါတယ်။ဖန်ချန်းရှီနောက်ဆုံးတော့ဒီနေ့ရောက်လာပြီ။ပင်ရကပျော်ပျော်ရွှင်ရွှင်နဲ့တစိပြားကိုမင်းသားကိုပေးလိုက်တယ်။မင်းသားကဖန်ချန်းရှီကိုတောင်းပန်တဲ့အကြည့်နဲ့ကြည့်နေပါတယ်။ပြီးတော့တစိပြားကိုယူလိုက်တယ်။အားနာစရာမလိုပါဘူး။မင်းသားရဲ့ခရမ်းလျက်စီမြင့်ပြန့်အောင်ပဲတွားယူလိုက်ပါမင်းသားကိုကနှစ်ခုမပြောတော့ဘဲနဲ့အခန်းထဲကနေပြေးထွက်သွားတော့တယ်ပင်ရကတော့သူ့စကားသူမတီမှတကယ်ပဲစိုးရိမ်ပါတယ်အခန်းထဲမှာတော့ပင်ရကပြင်းရင်ခြောက်သွေ့နေတယ်ဖန်ချန်းရှီကတော့ရေနွေးကြံတောက်နေတယ်အဲ့နောက်ဇပွဲတို့ကိုခေါ်ပြီးတော့မုန်းပါတယ်ပင်ရရှင်မဆိုတော့လဲဘလောက်စားစားကိစ္စမရှိပါဘူးပင်ရံကတော့စိတ်မဆိုးပါဘူးအကုံစားမြ мян စားပြီးရင်ငါအိမ်တော့ဘလောက်ပြောစရာကောင်းလဲဆိုတာပြမယ်15မိနစ်ကုန်သွားပါပြီအဲ့နောက်မှာတနာကြီးဖန်ချန်းရှီကတော့မလှုပ်ရှားသေးပါဘူးပင်ရံကစိတ်မရှိစားပြုတ်လာပါတယ်နေလုံနေတာတနာကြီးတောင်ကုန်သွားပြီအခုဒီစားလို့မပြီးသေးဘူးလားဟမ်အဲ့ဒါလောက်တောင်ကြာသွားပြီလားကောင်းပြီလေငါပြန်ပြီဖန်ချန်းရှီကတင်ပါးကိုဖုံခါပြီးတော့ပြောလိုက်တယ်အဲ့နောက်နေမင်းကိုကြည့်တယ်ပြီးတော့ကောက်ချစ်တဲ့အပြုံကိုပြုံးနေပါတယ်နေပဲသွားမလို့လဲမသွားရင်ငါကဘာလုပ်ရမှာလဲနေစကားနေမတီးတာလားစာချုပ်မှလည်းလက်မှတ်ထိုးပြီးပြီလေမင်းသားကိုကလည်းအတိတ်သက်တွေလုပ်ပြီးပြီနေငါအစီကံဖြစ်ပြီလေနေကငါနဲ့ပြန်လိုက်ရမှာပေါ့ဟုတ်တာပေါ့စာချုပ်အရာလေမင်းကဟိုအိမ်တော်လေးတခုငွေသားတတောင်စာရေးကိရိယာနဲ့စုံအကျွေးတင်နေပြီနောက်ပြီးတော့ဖန်ချန်းရှီကအဆက်မပြတ်ပြောလိုက်တယ်တော်ပြီရက်တော့ငါနင့်ကိုအကုန်ပေးမယ်ဒါမဲ့အစီကံအရင်လာလုပ်ပေးဘာလို့လဲနေစာချုပ်မှာလက်မှတ်ထိုးထားတယ်လीဟုတ်တယ်လीဒါဆိုနေရဘာလို့ငါနဲ့မလိုက်တာလဲဘာလို့လိုက်ရမှာလဲဟမ်နေရစာချုပ်မှာလက်မှတ်ထိုးထားတယ်လေအဲ့တော့ငါအိမ်တော်မှာအစီကံဆယ်ရက်လာလို့ရမှာပေါ့ဟာ
你这个还没地了啦？别样啊咯，沙洲古街呢，木叶长大把嘞，沙洲天嘛，新鲜嫩嫩个，反正是啊，别样一弄嘛，时间不是拉得木其他把嘞，爸妈乱没得有，爸表嘞，你啊，我一弄嘛，时间不是拉得没表他那里，哦，一路啦，只要，反正是啊，沙洲古街来的，一弄嘛咯。别让我变没别个嘛，表来的，啊，拉得没路，表他哪里？不露面，别让阿罗不是好拿骗你吧嘞？第四个阿罗，阿哥在咱楼他那吧？找妈妈嘞，阿谁表那边？阿哥罗，阿没听见哦。别让阿撒娇过今夜面露表你嘞？反正是，别让爷多打阿边那当阿。今年呢，沙岛上的古龙湖变难打扮嘞，反正是伢嘞，比如说男的嘛，意思是呢，少打女的。那个奶奶里东来打呢，给啥别打了呗？打不，反正是啊，给啥的古龙湖，滴滴喳喳，真是他那里，那不着沙洲天这个龙牛，滴滴喳喳学起他了，打了谁是的路吧呗？别让我渡过条文笔索啊，队长留来的。别让我来不完了，多多利用送啥样小把嘞？没那片，还没来不会是来路了咋的？反正是啊，刚跟别个摸进来的，第六项目一成搞没。闹着你们呢，你大人们呢干嘛了？反正是啊，山元也看我努努劲比拉开嘞。山元刚来努力把位，但没你刚对还那么爆发哦。山元刚。阿妹来陪我，问爸妈妈好拿不？老实比了，反正是啊，你家阿内先拿给的，爹姑家阿内出的，出出钱包我妈，卢鹏伟的姑面来的，明年办你单子搞，阿里路啊我他爸的，那天嘛咯，爷爷到七零了，你啊，阿妹来陪我，问没做？爸嘞，干过些事路啦？你啊，地脚下面就什么路啦？反正是耶，没得没有这样面子哦。别样啊，那看兄弟吧嘞。反正是啊咯，来边子你嘞。阿妈单说，都也面啊，多多留，请你收了吧。大妹，你们好呀，面边我，东林庙了嘛？他隔壁，谁婆婆面里的讲我外表啊，啥偷来的？好的，俺一诺啊，谁敢批评哦？面子里呢？咋？俺工资高，少干啥呗？你俺好倒霉。俺也昨天啊，刚从面表，你有俺没？别样啊，早些年那个面表人又出来的，早些年也白买了，啊，这样啊，结果奶奶跑后头嘞，带不问面表的刚洗吧嘞，反正是啊，到把面慢慢对吧哦，但没别样啊，昨天啊，刚从面表路表买了，早些年路，可眼里也是路没来买的哩，啥吧嘞？反正是啊。拉杆拉脑，拆迁买年白来的，这个路地面上的拉杆拉人，边沿一弄啊，是个不大马力。你这个呗，没路进屋啦，地面边沿是有一个人过来，怎么他人咯？这个有面刚是谁？你没路进屋啦？都要以前得的呢，面白了，俺又来买酸汤嘛，没人面边的是，都这样想买卖么啦？大伯，早些年呢是奶奶面边了。牛肉嘛，没是有嘞。可伢嘞是面饼啊哟，没你咋不？都啊，这底下你也嘛没是的。嗯，但是白面饼啊，都底下嘞，都底下啦。像你诶，没让你念经嘞。对噻，反正是啊，没进谁进嘛哦。但没没让你念经一张对来着，没看啥来着吧哦。那种喏，地面啊都没买嘞。别人呢，反正是路啊，阿妹来管用钥匙喇叭呗。里面那边别打仗，阿妹来管呢，本来一点也没了，需要找你爸嘞。反正是苗岭他的路吧呗，你呀这古龙啊了，楼下得转你家嘞。等这家伙龙眼里啊，掉那掉，是看表你家嘞。阿娘说啊了，都娘也面牛，阿该骗你嘞。你那也是对有资源嘞，怕冷怕冷你家嘞。年年也是对的没干吧哦，都如也等这个，人呢，自如的有当嘛，寂寞你咋办嘞？
反正是啊，他留什么文章吧？都不读嘛，那么寂寞哪来？都读搞嘛嘞？都咩呀？早些啊，搞了咯，不读嘛，那么个也吧？两边嘛，面山里人嘛，那月底啊，爱咋你吧嘞？嗯，反正是呗。啊，没来过嘛，都把没路不读听嘛嘞？那不要，明天我要爸妈啦。俺咋啦咯？会员的的。班跑从苏维伯给啥比格嘞个？第六路面嘞玻璃有多么窄不？把老姑妈抱拉拉嘞！一个人没有手掌撇没？可哪里吧？对面嘞，不路口嘞，俺没你嘞。小杨面咋嘞？中年没外面，阿月啥人面嘞？阿月啥讲啦？阿那种喏，阿大啥？牛仔在那玩撇的那里？第六面啊，刚路拉哈，把路边玻璃有稀拉拉嘞！那走吧哦，中年没有嘛，我一旦那些老年外露下来吧。路里啊咯，一路寂寞老表你咋办嘞？有的，反正是啊，别人呢一路拉绕面来呀嘞，对面咋个嘛喂？反正是啊，那么路里数啷个嘞？当然咯，一个人民固然真怕嘞不会吧？路来啊，都有也刚说面有特别咋嘞？反正是啊，面咋个咯？这地这家穿穿的吧嘞？但没反正是要了，谁没说吧？但为这股龙啊，面里有白米过呢，路里啊，爬了坡嘞。别人啊嘞，谁没说吧？这个了，都妈都都表你了吧？米里啊，帮你等着搞嘞，我查嘞，爷爷到七零零五嘞，等问问嘞，干啥吧嘞？那不了，找谁领我嘞？谁查嘞？别人啊，管这股龙嘛，啊，刚从那那西来走吧？第六招，别人啊，姐姐奶奶姐呢？反正是也被骂死你嘞！反正是呢，是没算，都嘛在大洋南面买路倒把你吧嘞！那不要，别人高路跟你啦！反正是大人你要，都嘛来的。别人啊，都懂不了，一样穿路你啦，都得打呗。哎，你这嘛忙得穿哪个嘞？一个人要找阿妹变来吧嘞？为什么为他嘞？免得这句话嘞，脑壳里扒拉个嘞？打扰。退地里苏维的不会吧？没打理转，所以别无健康的苦吧呗。可以练习明白妈妈了，没打过啊，谁拿给的？哎，那是明白牛是他的，一些生的短线那偏来的，都里一边，那么慢慢的地的等你心里吧嘞。但没，就上面不会拆，慢慢来吧嘞。不走的呀，那啥么干面嘞？但这个苗苗卫生他咋嘞？阿内种喏，阿小伢子，阿带一卷苗种嘛。那把路里呢，阿公帮忙种喏，得呀泥巴稀巴的。都罗阿龙啊，阿乌呀泥东山西两扎巴的。阿拉走，彭龙尼阿罗，这里呢他泥巴的。反正是阿罗，开门多上来的。本来阿少年的，实地的没有。阿内种实地伢子，阿慢慢困难哦。那不罗，张罗他小东呀，不会不会搞没？你俩跟三位外事师母张老大一样的呀？第一个这个反正是地摊摆的，那不要你俩跟三位外面撇开，都问三位外昂大家的多的。二阿早，第不要拉赞助啊，阿那时候下几十码都得砸摆的。打扰，俺我是阿罗没好包，阿那时候闹嘞，打张老大的所谓的不会摆呗。龙爷的名字啊，第一款业务阿米亚东家的。都有也算一个，一个人没也是嘛，比较正常的。一个人没啊，俺咋个嘛要死啦嘞？那个我用那么好办呢？看伢嘞，水阳等着干嘞吧。水阳我用手机呢，到半天话嘞，是明年只有新年拿开办嘞。反正是有明年看嘛咯，一个人连木板啊，滴滴答答的按好多个嘞。反正是其他嘞，说明早进来的，爱闹嘛咯。高德车卡比了十多来的，没打人家嘞，反正是有得力他没把的。哎呀，反正是啦，把路本来今天都帮上骗你家嘞。我听哪咯，他打哪路打呗？没打人家吧，就偷你嘞。哎，那嘛咯，一个人没脑干你来打嘞。短信啊咯，反正是有得车进来的。哎，那嘛咯，是比了他打骗嘛嘞。哎，先生没打咯。那看么几遍呢？那看上来的，明大哥啊，
တခြားမင်းသားတွေအစားတောင်းပန်တဲ့အချိန်နဲ့ကြည့်နေပါတယ်ပြီးတော့ဖန်ကျန်းရှိအနာကိုကတ်လာခဲ့တယ်အမမင်းဖန်မြင်ပြောင်းစီမလားတခြားမြင်ကောင်းကောင်းနေရှိပါတယ်ပြိုင်ပွဲအတွက်အသိရောက်ထားတာတွေလေကျေးဇူးပါပဲအရှင်မင်းသားကျွန်တော်မျိုးရဲ့မြင်ကကြည့်လို့မကောင်းပေမဲ့ကောင်းကောင်းဖြစ်နိုင်ပါတယ်နားလေပြီမင်းသားကမထွက်ခွာခင်မှာတွေ့ဝင်နေခဲ့ပါတယ်အမမင်းနေနဲ့မင်းသားတွေကမျက်စိရှိရာမြင်ကွင်းကိုမယုံနိုင်ပါဘူးမင်းသားကဖန်ချန်းရှီကိုဘလို့သိတာလဲမတွေ့တတ်ဘူးငါကြားထားတာရှိတယ်ဖန်ချန်းရှီကမင်းသားကရဲ့ခရမ်းလျက်စီမြင်ပြအောင်ပြန်ရအောင်လို့ကူညီပေးထားတယ်ဆိုတဲ့စကားလေဘာကြီးဘသူစီဟာမဆက်ဆက်အတန်ကဖန်ချန်းရှီရဲ့ဘေးကနေထွက်လာခဲ့တယ်အမှန်မင်းနေရာလဲကြော်ရိုးတဲ့ကိုစိတ်နာပါတယ်လေအေးအေးတွေတိုင်လာလို့သွေးလေးချောက်ချပြီးတော့ကောင်ရောင်ချောက်ချဖြစ်နေတလို့ပါပဲလက်ဘင်းကိုပဲဓာတင်ခံရတလို့စပင်မွေးတွေထောင်လာခဲ့ပါတယ်အမဲလိုက်ကွင်းတကားကတော့ပွင့်လာပါပြီအီဂရီနဲ့နောက်ပါတွေကဝင်သွားကြတယ်ဖွင့်ပွဲအချိန်ရောက်ပါပြီဝီယုံလက်ရှိကိုဝတ်ထားတဲ့မိမလာလေးတွေကစတင်ကခုံကြတယ်ဝိုင်အရက်နဲ့အစာတောက်တွေကိုလိုက်ဖြည့်ပေးနေတဲ့အစီကံတွေလည်းရှိပါတယ်ဖန်ချန်းရှီကအစင်လေးအမတ်မင်းထိုင်ကုန်မှထိုင်လိုက်ပါပြီထုတ်ဒီမထားတော့ပဲနဲ့သူကအစားတောက်တွေကိုအငမ်းမရစားတော့တယ်စားတာစားတာဘိုက်တင်ပြီးတော့ဘလို့အမဲလိုက်မလဲကြည့်ရသေးတာပေါ့အမတ်မင်းလေအမတ်မင်းဖန်ကတော့ဒီမှာစားဖို့ရောက်နေတယ်ထင်တာပဲအမတ်မင်းကဖန်ချန်းရှီကိုကြည့်ရင်းနဲ့တွထိုးနေကြတယ်ဝင်ကြီးချုပ်ယူရင်ကတော့နောက်ထပ်မပြောတော့ပါဘူးမျက်မှန်ကိုပင့်တင်လိုက်တယ်ဝိုင်ခွက်ကိုမြောက်တယ်အမတ်မင်းတွေကိုဂုံပြူပြီးတော့အရက်တောင်းလိုက်ပါတယ်အမမင်းနဲ့အလုံးကတော့စားတောက်နေကြတယ်။ဒါမဲ့သိခါတော့နင်းနှဲမှအပြတ်မခံပါဘူး။ဖွင့်ပွဲပြီးတဲ့နောက်မှာတော့အေရီယာတစ်ခုလုံးကတိတ်ဆိတ်သွားတယ်။အမမင်းတယောက်ကအရှိူထွက်လာခဲ့တယ်။အိမ်နောက်လေကြောင်းရှင်းပြီးတိုင်ပွဲရဲ့စီကံချက်တွေကိုရှင်းပြလိုက်တယ်။အေဂရီမင်ကွန်ပြောမဲ့အချိန်ကိုရောက်လာပါပြီ။မင်ကွန်ပြီးတဲ့နောက်မှာတော့တိုင်ပွဲစီရင်သွင်းချိန်ရောက်ပြီ။သူဒီကိုရောက်လာမှာတော့လှုပ်ရှားသင့်ပြီလေ။ဖန်ချန်းရှီကဆုံးဖြတ်လိုက်တယ်အမမင်းနေကဖန်ချန်းရှီစရင်တွင်းနာအောင်မြင်တော့လန့်သွားခဲ့တယ်ကျောင်းတော်သားတွေအားလုံးနဲ့စစ်သူကြီးတွေကစိတ်မထိန်နိုင်တော့ပါဘူးခေါင်းငုံပြီးတော့လောင်ရည်ကြတယ်ဖန်ချန်းရှီကစရင်တွင်းလိုက်ပြီလားတခြားသူနဲ့အတူသွားမယ်ထင်တာပဲသူကဘာမှမလုပ်နိုင်ပါဘူးကွာဒါပေါ့ရှုံမြင်းသားနဲ့သာဖန်ချန်းရှီနိုင်သွားမယ်ဆိုရင်ငါ့နာမည်ကိုပြောင်းပြန်ရေးပစ်မယ်တလောင်ပဲလားငါဆိုဒီနေရာကိုတုံးလုံးချုပ်ပြီးတော့ပတ်ပြေးပြမယ်မင်းကလို့လုပ်ရဲလားလောက်တာပေါ့ဘာကြောက်စရာလို့လို့လဲစစ်သူကြီးတွေနဲ့ကျောင်းတော်သားတွေကဘေးမှာကတ်တာလုပ်နေကြပါတယ်ဖန်ချန်းရှီကတော့တစ်ချက်တောင်မကြည့်ပါဘူးသူတို့အခွင့်အရေးပေးဖို့ပြင်လိုက်တယ်စာရွက်ဖြူတွေရက်ကိုသူတို့စီကိုယူသွားပေးလိုက်တယ်ခြာရေးထားလိုက်ပါလားလေတဲကပြောစကားတွေကအတိတ်ပဲမရှိဘူးနော်အကိုလေလောက်ပါလားဒါပေါ့တိတ်မကြခင်မှာတော့လက်မထိုးတဲ့သူတွေများလာတယ်အဲ့နောက်ဖန်ချန်းရှီရှုံးရင်လည်းသူတို့ဘာမှမရဘူးဆိုတာနားလည်လိုက်ပါတယ်သူတို့ကစားကြောင်းထက်ထဲမလို့ပြင်လိုက်တယ်ဖန်ချန်းရှီကတော့ချက်ချင်းပဲစားရွက်ကိုပြန်ယူသွားခဲ့တယ်မိထားလိုက်သူ့ကိုအခွင့်အရေးပေးလိုက်ပါအစင်ကြောင်းကိုမပြောနဲ့တော့ကံကောင်းရင်ပိတ်ကြီးလောက်ရနိုင်တာပေါ့လူငယ်အုပ်စုကြီးကတော့ရီမောကြပါတော့တယ်ပင်းရံနဲ့ဖန်ချန်းရှီကဘေးချင်းရှီရံသွားနေတယ်ဒါမဲ့သူတို့ရဲ့ပတ်ဝန်းကျင်ကတော့အရှိန်အဝါတွေလုံးဝကွာခြားပါတယ်ပတ်ဝန်းရှင်ပြိုင်သူတွေအကုန်လုံးကတော့မောင်းတန့်ကိုစောင့်နေကြတယ်အရှိန်နှောင်းကပြိုင်ပွဲမှာအရေးပါပါတယ်ဓာတ်ရိုက်တွက်မယ်ဆိုရင်ထိတ်တန့်မြင့်တဲ့ရိုးရိုးမြင့်ကွာခြားချက်ကတော့ပြိုင်ပွဲမှာအသိတားကြီးပါဒါမဲ့တိုက်ပွဲအရှိန်မှာတော့ဌာနချက်ကမတွက်နိုင်အောင်ပါပဲမင်းသားကိုကခရမ်းလျက်စီမြင်ပြန်ကိုဝင်းဝင်ကြောကြောလေးစီးလာတယ်ဒီပြိုင်ပွဲအတွက်အရန်ဟုန်စိတ်လှုပ်ရှားနေပါတယ်ထိတ်တန်းသုံးယောက်တည်းဝင်ရစီမယ်လို့သူ့ကိုယ်သူကြိမ်းဆိုထားတယ်ပထမနေရာနဲ့ဒုတိယနေရာအတွက်သူဟာတွေးတောထားပါတယ်ဒါမဲ့ရဖို့ကလည်းခက်ခဲတယ်လေတကယ်လို့တော်ဝင်မြို့တော်တခုတည်းဆိုရင်တော့သူဟာအေးအေးစိစိယုံကြည်ချက်ရှိပါတယ်ဒါမဲ့အခုတော့ရှင်ပြိုင်တဲ့သူတွေကနေရာအနက်ကနေလာကြတာ Empire တခုလုံးကကျွမ်းကျင်စစ်သားတွေစုစည်းနေတာ
ခရံလျက်စီလိုမျိုးမြင်းပြန်ကောင်းနေလဲအများကြီးပါပါတယ်အဲ့ဒီအချိန်မှာပဲဒုံးဆိုတဲ့မောင်းတံကပေါ်ထွက်လာပြီးပြိုင်ပွဲကတော့စတင်ပါပြီတိုက်ပွဲဝင်မြင်းကောင်းရင်ကတော့ယာနဲ့ကြီးထွက်လာတယ်သူတို့ကဒုံဆိုင်နေတဲ့အချိန်မှာဖုံမုံနေရတော့ကောင်းခင်တီတက်လာခဲ့တယ်ရေစုံကဦးဆောင်နေတဲ့မြင်းကတော့မြားလို့ပါပဲစက္ကန့်ပိုင်းအတွင်းမှာမီတာ50ကိုရောက်သွားခဲ့တယ်ပင်ရံကအရေးအချင်းဖြစ်ဖြစ်မြောက်မြောက်မရှိပါဘူးကြောက်စိနေရဲ့အရင်ကြောင့်တတိယနေရာကိုရောက်နေတယ်မင်တာကိုကတော့နံပါတ်9နေရာဖန်ချန်းရှိကတော့တော်တော်ဝေးဝေးမှရှိနေပါတယ်ရွှေမြင်းကြားလေးကတော့လေပြင်းုံစမ်းထုတ်ပြီးတိုင်ပွဲကိုကြည့်နေတယ်အရင်ပြည့်နဲ့တက်နိုင်တဲ့လောက်ပြေးနေတယ်ဒါမဲ့မြန်မြန်ဆဆတော့မလုံနိုင်ပါဘူးအញ្ញံစားမြေမျိုးလေးဖြစ်နေတယ်လေသိမကြခင်မဲ့ဒုတိယတပတ်ကိုရောက်ဖို့အတွက်မီတာ100ပဲလိုတော့တယ်။ဒါပေါ့နောက်ကနေရရင်တော့ဒုတိယနေရာကိုရောက်နေတယ်။ဖန်ချန်းရှီကအမီတော့လိုက်နိုင်သားပဲ။ဖန်ချန်းရှီကအကောင်းဆုံးရွှေမြင့်သားကိုစီးထားတာလေ။သူ့ပါရီများထက်လုံနိုင်အောင်ပါလေ။လူတိုင်းကတော့ဖန်ချန်းရှီကိုကြီးလိုက်ရီလိုက်နဲ့ပြိုင်ပွဲမှာအာယုံမရောက်ကြပါဘူး။ဖန်ချန်းရှီကိုပဲရီမောနေကြတယ်။သူတို့တွေကယုံကြည်မှုပြည့်နေတယ်။သူတို့မှစင်ရင်သွင်းရတဲ့တတိတော်မရှိပါဘူးဖန်ချန်းရှိတော့တက်နိုင်တဲ့လောက်လောင်ဖို့အင်အားကတော့အပြည့်ရှိနေကြတယ်ဒါမဲ့ဘသူပြောစကားမှခယူးမဆိုင်ပဲနဲ့ဖန်ချန်းရှိကတော့သူ့မြင်းကိုပဲဒုံဆိုင်နေနေတယ်ရွှေမြင်းကဗရဲရက်လိုက်တယ်ပြီးတော့တပတ်လဲတယ်အဲ့နောက်မှာတော့တစ်တော်တဲ့ကိုဝင်သွားတော့တယ်ဟမ်ဖန်ချန်းရှိကနောက်ကျောင်းပြန်လဲမလို့လားပြန်လောက်တုံးဖို့ပြင်နေရလားသူယူနေလားပြိုင်ပွဲစီမင်းအရာအမတ်သားလေးကူလုံးမှာပြိုင်ပွဲဝင်တဲ့သူတွေကသူတို့နာမည်တွေကိုရေးရတယ်လေပန်းနိုင်ကိုရောက်ရုံနဲ့မအောင်မြင်ဘူးအမဲလိုက်ပွဲအရင်သွားဖို့ပြင်နေတာလားတခြားသူတွေလည်းဒါမျိုးအရင်ကလုပ်ဖို့တလို့ပဲဒါမဲ့အချိန်အတော်ယူရလို့လက်လျှော့ကြတာပါပဲကွာကြီးနေတဲ့သူတွေအကုန်လုံးကဖန်ချန်းရှိတွေးနေတာကိုသိပါတယ်ဒါမဲ့ဒီပြိုင်ပွဲမှာဖန်ချန်းရှိတွေနေရာမရှိမှလည်းသိကြနေကြတယ်အဂရေလေမှုပိုင်းကဗန်ချန်းရှိထွက်သွားတဲ့နေရာကိုကြည့်နေတယ်။တိလိုစိတ်တရားပြည့်နှံ့လာခဲ့တယ်။ဒါမဲ့အဆုံးသတ်မှာတော့ခေါင်းကိုပြပြချင်းပဲခါလိုက်တယ်။ဒီပြိုင်ပွဲကကြီးမြတ်တဲ့ရှာမင်းဆန်မှာပုံမှန်ကျင်းပနေကြပွဲပါပဲ။စီးမြင့်နေရာရိုးရှင်းတယ်။စီးမြင့်နေရာလည်းပုံသေးပါပဲ။နောက်ပြီးတော့လူတိုင်းကလည်းနားလဲတယ်။ပထမအကြီးတွေကထူးထူးဆန်းဆန်းနီလန်းနေတုံးမှဗန်ချန်းရှိပြီးတာလေ။ဒါမဲ့ဒီလိုလုပ်လဲအခွင့်ရေးရမှာမဟုတ်တာစီးမြင့်နေရလူတယောက်ကတားရဲကောင်လေးမျိုးကိုတက်ရမယ်တားရဲကောင်နေရဲ့သွေးနဲ့နာမည်ကိုအမတ်လေးခုမှရေးရမယ်တားရဲကောင်အလောင်းလေးကိုအမတ်ဒီနာမှာထားထားရမယ်မလွယ်ဆုံးနီလန်းကတော့အမတ်လေးခုကိုစဝိုင်းပုံပတ်ပြေးဖို့ပါပဲကြောင်ပြန်ပတ်ပြေးတဲ့သူတွေရှိတယ်ဒါပေမဲ့ဘသူအားမှကောင်းကောင်းမပြေးပါဘူးကြောင်ပြန်နေပြီးပြေးကြတာကတခြားသူတွေကိုရှောင်ဖို့ပါဒါမဲ့လူတယောက်တည်းကဒီသားရဲ့ကောင်တွေကိုဘလို့ရင်ဆိုင်ရမှာလဲတခြားသူတွေကသားရဲ့ကောင်တွေကိုအုပ်စုလိုက်ရင်ဆိုင်ကြတာတယောက်တည်းရင်ဆိုင်တာလွယ်ပါမလားနောက်ပြီးတော့အကွာဝေးရလဲအတူတူပဲအရှိအနောက်တောင်မြောက်အမတ်သားတွေကိုပတ်ပြီးရင်နောက်ဆုံးအမတ်ကိုပြန်လာဖို့လိုတယ်ဖန်ချန်းရှီကတော့ဘသူတွေဘာတွေးနေလဲမသိပါဘူးတစ်တော်တဲ့ဝင်ပြီးတော့ပျောက်ကွယ်သွားပါပြီအေးအေးဆေးဆေးပဲစီးသွားခဲ့တယ်တောက်တုံးလေးတွေကိုတောင်မှကောက်လိုက်ပါသေးတယ်အချိန်နေရတော့ကုန်သွားပါပြီအစ်စ်နေရလည်းတည်ငြိမ်လာပြီရှင်ပြိုင်တဲ့သူကအယောက်20ပထမအမတ်မှာတားရဲကောင်ကိုအမဲလိုက်ပြီးပြီအမတ်ဒီမှာတော့နာမည်တွေလည်းရေးပြီးပါပြီဖန်ချန်းရှီကတော့ခြေရာနဲ့ရာမရှိပျောက်သွားခဲ့ပြီအရှိပိုင်းအမဲလိုက်မြေပြင်ကတော်ဝင်အမဲလိုက်ကွင်းထဲမှာတော့အစ်စ်နေအများကြီးရှိပါတယ်ဒီနေ့ဖွင့်ထားတဲ့အစ်စ်ကတော့အကွာအဝေးပတ်နေပါပဲတားရဲကောင်တွေအများကြီးရှိတယ်အကုန်လုံးကလည်းစွမ်းအာမြင့်ကြပါတယ်အများစုကအရွက်စားနဲ့အစုံစားတရဝါတွေပါပဲအင်အားအရမ်းမြင့်ပြီးတော့အသက်အန္တရာယ်ဖြစ်စေနိုင်တဲ့တားရဲကောင်တော့မရှိပါဘူးဖန်ချန်းရှိကလမ်းတစ်လျှောက်လုံးဖြတ်လာခဲ့တယ်ပြဿနာတစ်ခုလေးတောင်မှမတွေ့ခဲ့ပါဘူးပြိုင်ပွဲကတော့အချိန်တက်လာပါပြီလူတွေကလည်းပြိုင်ပွဲဝင်တွေကိုပဲအာရုံစိုက်နေပါပြီဖန်ချန်းရှိရှိရတောင်မှဘသူမှစိတ်မဝင်စားတော့ပါဘူးပင်းရံတလောက်အင်အားကြီးမယ်လို့မထင်ထားဘူးထိတ်တန်း3ယောက်တည်းပါနေတာပဲဒါပေါ့
เจ้าสิ่งนี้มีเจ้าตุสีท่าเลยเอ็มไปยันตะกุลงอ่ะก้าวส่งมีเจ้าไหมน้าบีรอลูไรงาตุน้ามาจังเกล่าเมื่อตากูอ่ะเลยตัวราเบยมีรอมานักงานนั่นลีลูนั่นเมจีล่าสามหอบูเบยนั่นบางงานนี่เอาดอกไม้ช่างนาบีมาจากเกมาที่แดนต้องอย่างเดียวเวลามาเบยทีเป็นบัวลูเร่กงลงอ่ะที่ดีที่เบลีโนท่านอะไรนักการเส้นเสียตะเกียวอันเวเบยฉันแท้ยินเนี่ยแต่จงเมนูที่มาปานาราแต่น่าเสียไปงาจ้าลาโรหูฟงเลยนี่ลากันสามีเพื่อจวบเสียงตัวท้าเรศูเปตัวเลยมิวโรมาชินิมาเมลาทีนี้ปาลูมลาราเลยตีจันไลด้าจีนี่เลยตัวเรอกงลงอ่ะแต่เพื่อได้มาเสียงท้าจ้าวาเลยปัตมาเนี่ยดูที่อันนี้มาโรพงลงเนี่ยจะเล่นเล่นจะลากันเลยเป็นยังอ่ะตายก็ยังก้าวตัวมันยิ้มแย้มออกมาแต่ละแก่เลยเยเยดาวชิลล์ลังโอร์วิ่งหนีเข้าไปตัวมันนอกกับใจเบื่อเวงอารอใช้ชาคันยาเลยเชื่อมันต้องมีเจ้าหน้าเบาจำฟีวีก้านั่นเป็นลินิยามาชินิเดอาซินเซนเน่นูท่าลาเรนก้าใจเบื่อมาอภิสูชาตัวมังเชลีตัวเชื่อมาเป็นยังมันต้องมีตัวนอกมาอารอยูโรมีเบื่อเป็นยังมันทากูเปโลจามาสัญญาณิชาตุลูบาเบเอมิลายามลาเปียโอตะเกจอดะฉิมาเรแต่แม้เจ้าเซนเนโอตูอาซีทารอบลูมาจอมะยะบาโอจอบูขัดดาเรมะกะบาโอเปียนละเตยาจีลินลังกะเลตะยันยันเนดิทีลายนอมะตัตตาลาโอเปียนตะอินอาจีลุตาพอมะหูยิอะทินานีลอบีนัมเบอร์4เนียมาเอซิซินีซามางาโอจอดะลัวรอน้องน่ากองกองชาตัวเสียไหมเป็นอย่างงานน้องเลยพี่รอจำฟีวีกูย้ายชาติแน่กองเกมมีดาวกูเลยต้มอยู่เลยจำฟีวีกูการออาจารย์ยังต้องหนีไปเลยอาจารย์ยังสกุลเนี่ยมารออาจารย์ยังลิลิบันเนี่ยต้องไปแล้วเลยมีดาวที่อารอตุสิโอเวลาเกเรลิลิบันเนี่ยอาการกว่าบ้าจำฟีวีกูว่าอาการกว่ามีดาวเดียวการสีไปเลยทะลุจากตัวเชิงชอบตาเกเรตัวเนี่ยเป็นยังจ้ากว่าวิ่งรอเซมิตาจอกว่าวิ่งตัวเลยเยเยดาวชิลล์ลังรอนั่นเป็นในไลฟ์ภาพไปเลยจิมยาเดชามินเซตนาอีลาเยเดนาเซกุเรียตะคุเลยปิดตาภาพไปเลยนับไปว่าก้าวส่งทูเซลเนตเฮียตะคุตัวก้าวขึ้นยองเบียทูเทย์เซนชาวเนียดาวมาตัวโตเลียวชาวยังเข้าไปเลยเชมินเดมีสีกันพ่อหนีเลยจันฟีอยู่กับเป็นยังงูจีไลเดไอหนามารอโดดเดี่ยวมิวชาเนียมาเลยสิแกพ่อเดรเลยล่ะดีมิวรอมางาซีมีไหมงาอุบลีไปเอกริกูเปียไม่เจมีน้องมันใจตลุลุเป็นยังไงรอขยันยันไม่เปียออนไลน์เดไม่น่ากูเล่นอยู่แบบเช่นนี้เราตัวมันมีมาเลยใส่เปียเล็บเปียเนี่ยกูข้องขานี่อ่ะปะตัวอ่ะเส้นงาอยู่ช่องนี้เลยเป็นยังไงรอเส้นตรงอยู่ช่องนี้เลยพี่ยาเลยจะเอายังไงรอดีลุมหูเดียวรู้ยัดดีจังมาไปအစင်းလေးနေရာလိုရတော့ကန်ဆူရပါပဲဒါပေမဲ့ကျန်ဖေးရွေကတော့ကွာပါတယ်ကျောင်းတော်73ခုတွေကတခုရဲ့စက္ကန့်သူသူ့ရဲ့ညမဧကရိရဲ့ကိုလို့တော့ဒါကြောင့်သူကပင်းရံရဲ့ဦးလေးမဟုတ်ရင်ဘသူအမြန်ပင်းရံကိုကြော်တက်ဖို့အတွက်တွေးရမှာလဲဂျာနကောင်ကရင်ဒံရရမှာမပြောပါပါဘူးမင်းသားကသူ့ကိုတိုက်ခိုက်ပါစေဆိုပြီးတော့ထားလိုက်ပါတယ်ကျန်ဖေးရွေကအရှိန်မြင့်ပြီးတော့ပင်ရနောက်ကိုပြေးလိုက်တယ်။မင်းသမီးတန်ကျုံးမင်ကိုဘာလို့ဆွဲမချတာလဲ။မင်းသမီးကဒုတိယကျွန်တော်ကဒုတိယဖြစ်အောင်လုပ်လို့ရတာပဲ။ကျန်ဖေးရွေကသူ့ရဲ့ဦးကြီးတော်ပါ။ဒါပေမဲ့ပင်ရကိုတော့မထည့်ရပါဘူး။ပင်ရကတာမန်မင်းသမီးတပါမဟုတ်ပါဘူး။ဧကရိရဲ့အစ်စုံပူတူတူလေးလေ။ငါမလုပ်ချင်ဘူးလို့ထင်လို့လား။ပင်ရကမီတာ200အကွာတန်ကျုံးမင်ကိုကြည့်ပြီးတော့တက်ပြင်းချလိုက်တယ်ကျွန်တော်ကိုရှင်းပို့လိုက်ပါလားကျွန်တော်သွားဆွဲချပေးမယ်လေပြီးတော့မှကျွန်တော်ပြန်ကြော်ပေါ့ဂျန်ဖေးရွေကပင်းရံကိုဖြောင်းဖြနေတယ်ငါ့အမြငတုံးလို့ထင်နေလားကို့နေရာမှာကိုနေစမ်းမှာဂျန်ဖေးရွေကတော့ဘာမှထပ်ပြောစရာမရှိတော့ပါဘူးမင်းသားကိုလမ်းကြည့်လိုက်တယ်မင်းသားကလည်းခေါင်းခါပြပါတယ်သူလို့စရာရှိတာကိုလုပ်ပြီးပြီမရတာကတော့မတက်နိုင်ပါဘူးမင်းသားကိုနဲ့အတူအလုပ်လုပ်ချင်တယ်ဒါပေမဲ့မင်းသားကိုနဲ့ပင်ရံပေါင်းသွားရင်သူကတော့ကန်ဆိုးပါပြီ
Jain Boya ro bian tan ni ba de. Shan tan yin ga tu na me o dutiya amat ma shi pi ba bi. Tan chou me ya ro taim ma wi ro ba o. Ai nau pin yan chan phi yui lin yuan. Tru ri ya na me di ati ti pon la ka de. Da me le fan chan shi ye na me ka ro pon ma la ka ba o. Fan chan shi ya a kong taim mo pye ni da la. Tan cha ka ne lu ngai tiao ka ma yong nai ang phit ni ba de. Da ga ro wan ta paung ma be. Asomai loka re ma pin yan yue ya khan ya pi lo kan so twa de tat ta li taung pyo tat pwen ya tat ta tiao tu ma ro yi yue che shi ba de da me aswa ma shi u de lu pye tan ne tai wae de twa ba ro ma sa yin ma twen ma u da me tu ye a sin ne pwae ro kaung kaung ji lu ya ba de tu lu lu de pwae ji ni da a mya yi ba di lu de ya pwae ji ya da jai de a ye taung de kaung kaung sa de lu lu lat lat nei ja de Pue rai ngu ji bi ro wi ban ja le. Wan ta paung ga ro di lo sain khan ya ra o tabo ja ba le. Tru ye yue che de khan sa che de u shin pwe ne. Da tru le o ta taung ta ta phit se ba le. A ra chaung wan ta paung ga ta pyin cha ni de. Tu bi na lu de ya ro ma yong nai ja ba o. Fan chan shi nai me lo thin ni ya la. Ha ta lou ni ya la. A ri chaung sia shwe myin ji o si tha ra le. Takin le wan mi ye bi ya Gong gong tamara kan lai ya lu, gong mian chong dua bi la. Atan ni aro, bong zong su nyan la ba re. Wan da bong ye na pu wo le de yin ne, pya ni de la lu la san ne du de dong ma shi ba re. Min ba di lu le, nga, fan zhan shi u. Wan da bong ga, du zi ga jo ma u ting lai ba re. Gan lin dong ga twa la bi de nao ma, shen yuan gong ga, si di dai ngu a ming bi ta ba re. Dong ne ma pi ke de mya, Sagat to Kunama, Mabau Jazzi Yauzre, a mema. A memena can do a gong long or all, then Yaja Mashi Bene, Gumye Bame. Babsile Nangomu, a night day damn bure. Want a bongaro, ham a bjessab your light day. A day may she light ah, but do mumina shile. Nangomu da lamasho lie, Fantasia, but lo is the sin and I male. A mame, now be all, shan you any type where male. Shanyuya, a tazi yani aveli. Fantasia, a miazo, conquer yambia, a tote seme shima. Went a banguro, Ludia sanan tabare. Papile, meenta satanima, conquer yambia, a tote seme shalula. Ero papile, Fantasia, damn pitu libeli. Below ye jin shishi, nila gama, ana shilula. A silly a man mim titadama, pakis a luta shilule. Mola u gauni, dode me, lounge teme. Fantasy nine melo, ma laune. Want a bongaro, doda de zine, pure lide. Eh? Mima, we dodo boni la, below lamle. Mina ye, maru and nasa be me. Lali, maru ago lounge ame. Maru show ye, me on nasa be me. Wedi de dure ago longaro, want a bongama suila bare. Drew ye dagongo, why la de lu babe. Gamini, nga lao me, di ma ngui nga bia. Wanda bao nga anjain lai de. Ngui nga bia la, nga o la nao niya la. Dao cha ro, am yu gong ta de chua lao yi cha re. Chan ta re lu nghe re dwe, ngui nga bia pa danji shi ma le. Nye ji bo o cha ne dao ma, kao pu se muen sa pao. Se bia kwa, wanda bao nye mien na ni mien la ba bi. Lo san ma, nga ru li yao, Dia go with Angayane, Susu bound the town lame. The low little, mid and I name a la. Natown now? Went a bongaro, Piazin Dabare. Then Boyaro, a shame seminis eh babe. Dame, the tap sips at the Mishibao. Namedia, Topia a sonti bona kere. Amyazuaro, Dutia a maca topiao, Toda babby. Fantasia and Amearo, Pomela de Bao. Napo Cayalo, Piao Dadalo, went a bonga. Name จอกเผาจีนี่เกเรเตียวเตตุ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 เนอ้าวเปียผิดลาวสุตองนี่บาเรลองท่าเรเลียวก็รออีซิซิเนดูแน่นี่เกบาบีอกูเจฟันจันชีมาจอกซีนินชิยินตองมาเปญเวออะมีไลไหนแมปอมะป่อบาอูเอกรีเลมุปายเปลินออกกะอะแมมินี่ก็รอจอกเผาจีนี่เปียวนี่จาเรเตียวก็มาฟันจันชีโอตะรีเมยบาอูฟันจันชีก็รอ Ayo saipu ma matame. Dadi ya jau pya ma ro, na me tuku pon la ke re.
山产盐，但周末人那么样嘞，没事没闹嘛，包哪个嘞？对面咋个变样？比如张飞与那孟大哥，阿是你阿罗，没表对吧？哦，提前端午阿罗，顶阿要被谁骂八卦？真咋比哟？山产用啊，通山大麦，那也大周末瓜，路他哪嘞？那个阿是困难哩，那比如硬硬个个都阿面试转嘞。山米大族啊嘞，在大呀是得连哦，少少都比他人瓜，硬硬里的啊，第六是得连嘛，累正他嘞个嘞哦，不都啊先拿油嘛嘞？边沿面的米里啊嘞，多来打，一个人连木板和两只眼嘞，阿慢慢掉个表来的，边沿啊，顾大刚和盖喇叭嘞，一个人没样咯，打我只眼嘞，表内下嘞，边沿这等拿我上来拿呗，张飞一个。老马在部队，这个古老马队长嘞。阿是明子，今朝没有小点马嘞，边沿没得米粒啊，牛肉马阿多做面的了吧？那不要，早些年啊，阿刚从印巴呀面边，阿然早不打带打来的阿罗没啥马哦。文子瑞，边沿转，标配啥么路吧哦？一个人连木板啊，偏皮来的，大妹都也不要阿罗，要么多吧哦。今朝牛肉也面呀，边沿没得米粒呀，阿些面筋呢，都到六深度八嘞。大罗，无奈面皮的苏兰白里，一个人路，一样皮瓦的阿些的吧。第六土著呢，得米粒米啦，阿三好么啦？阿妈没尼亚罗，破烂怕老尼家巴嘞，一个人连木板啊，老得是干么表了吧哦？大妹，一个人面表水尼大罗，路来阿低巴嘞。那俺一家嘞，手推你爸的给啥吧呗？对啊，俺爸要扛上掉。第二天，谁不是伢的呀？没那么闹吧呗？那俺一给啥了？别跟那陪他嘞。第六天不呀，都转到傻傻巴巴阿拉在嘛呗？都得米罗哩呀，刚刚先在米罗，退身往小那边。第二开单了，阿婆单了呢，在嘛呗？都也得米罗哩，让我记住了，咋了？不比罗表来米吧嘞？石头他们阿妈家照片嘛咯，留爱的要心里巴嘞。阿爸要爱你来时啊，里头嘛乱你的，都要来点嘛咯。阿新娘大爷讲得讲也无讲心里巴嘞。这边是啊，阿娃婆面子还长那么好样咯。第六爷一段啊，这道理有得转的嘛阿妈妈呗。反正是啊，照片只能隔壁了疏散来巴嘞。阿那样照片伊，阿米大面嘞，那米大姐嘞，只来点照片伊呗。反正是要表来的，照片有人的各自拍的，第二然后一一里吧，看那老各自的，虽然比较麻吉的，哎那对不真的，但没照中完了都都里拍的，都天他那在不比较里的，你记得后来人人闪闪你问你的，不露露露，你记得你穿不喇叭哦，没啊滴露啦，反正是要表来的，老爷们介绍呗，都啊身上拍的。但没别的哪里嘛，谁说没看哦？都也是想着先买嘞，不他妈是想啊，第八百来啊多高牛，阿公龙得没？但没没路偏来吧哦，他也是路呢。古巴古别的，甚至是那的古巴没，这个照样阿罗第八百来嘛，多高牛阿先买路买嘞，你呀阿那买嘞便宜嘞，不他妈阿买买嘞，多高牛阿淘气的吧嘞。来盘木阿罗们乱鼓哩，这刚呢得打，这得拿毛包，这长工得打，阿正这拉倒嘛们老奶毛，大牛都老嘛啦，白老么嘞？阿拉早，朱迪亚是先老来的，奶奶爷爷照片了，这姑姑老偏没，大妹都听得老么乱包，阿公侬快毕业么啦？大阿罗时间跑也少没，那为了将来毕业嘞，将要要没？比都办这些有这些的，老婆也来来没事有嘞。快乐没啥嘛咯，这里也要代表破产来没？但没李正啊来安好些还哩，不老白皮皮瓜，老些是啦老也没。反正是啊，包住了这股偷来的，一人住了起码都能包住吧。都也老嘛大路阿的，那不老电脑老也没。反正是啊，都你呢，哥哥哥阿伯你嘞。你这里兄弟阿罗，乱穿泥巴嘞，人家都来找打包泥巴呗。
反正是啊，随便拿的，不老的太多要买嘞。石头他尼亚是有拿的两码了，闽南有面片的讲是的，爱的面包码了，弄个掉，咋不这样样的吧？都那个，谁有面片的讲，该来你的。山产人，不他妈尼亚，俺尼亚呗。谁有面片包个，谁有弄个留下来的。这个领导尼亚了，山产人是有爹爹带来的。人家说不太要来的，哎呦，闽南人面饼啊，面饼毛得人靠过炸大嘞。山产人家说闽南比较大把嘞，但总们啊，都没带开一包，他们都没有带的，他说帮忙嘛呗。但总们多对了，都也面吃了个，阿帮人炒牛面来把嘞。山产人家说他熬来的，哈哈哈哈，第一个阿弟啊。阿达呢？提笔，阿是表达嘛呗？大妹，我同事奶奶里逗他嘞，什么不办呢？每夜吃两爪到面饼里，没提开包哦。山产人阿罗，都在这生面嘛嘞？楼塌了嘞，那个生的木，山产人阿都在楼门下包，没楼下老嘞，提包嘞。小马这呗，山产人阿罗安在你嘞，这前面招生谁不能偷来的？生意里的龙虎嘞，你也不是条特别来把嘞。你啊，在前面他也来的，那龙里阿罗爷爷奶奶把呗。没嘛，阿生面是龙西达啦，没啊，这老弟变成他嘞。阿姐你手里边嘛，咱做面地来把呗。他阿罗山米大树叶六万四把，你也算我阿面中我垫背的，这哪一弟弟谁算家嘞？那到这个对嘛呗？这钱我阿算面多吧嘞，毕业喏，脑子拉隆隆，面也没弄来喏吧哦。这奶一转嘛，再摸来比比嘞，比亚的账簿呢，啥嘞啥了搞了，没干米吧哦。大伯，我啥嘞呀，变身他比大，大妹，你呢也没个照片哦，才比嘛呗，都没留些古他啦。阿古罗，我买水是也没事哦，都来也比。哈哈哈哈哈哈，山产用阿罗是么来的？退休你也要不断，多啊，时间差别吧呗。第六十几年的车，老干娘家的了，阿米来拿嘞。对面咋个嘛？爷爷当年的朋友家搬来给嘞，他了半夜嘛呗，都也闹嘛了，咱飞鱼呢没打过。得看雷阵，断的没。山产人啊，人人都在闹嘞，阿人家透过半夜嘛嘞。对噻，咱做咩了？真热闹的。沈阳是龙虎土皮了，都也免不着条别端来边呢。沈阳面边也吃了这股龙虾了，沈阳结果你搬哪去嘞？哎，那嘛了，面啊阿边边呢，东山人了嘞，但做面啊嘞，变身他比爸比。都东来的是啊，山庙内也是呢，阿尼的嘟嘟爸呗，但没你有阿达都是嘞，咱不边对面啊哪有呀爸比，边人也做生呢。每当过夜，客人来时的老多，阿没有讲么好包。但咩，多多旅游讲呢，免不得讲嘛。计算机没偏没正，都阿没懂只毛。阿古阿罗，一个人过来，时间比来背吧。过来数钱也没背。第六工地看着，身边的讲我，心眼阿罗真麻嘞。第二啊，都呢都呢弄弄都是个嘞，在背里面只有嘞，都都难个嘞。大里阿公弄啊，计算没是包，低头苦麻呗。都爱用晒他嘞，那妹的，阿先照片帮忙包两把嘞，这底下照片过了，留的也漂亮些呗。王家宝啊，每当那趟阿张队呢，牡丹来只嘛嘞。阿姑子，阿姑一姑你吧，这姑姑老漂亮了。王家宝啊，我吧了没，都到边了，苏台长只嘛嘞，但没都没为哪有都提早嘛呗。每当那趟说啦，都苏上他的面阿公公嘛吧，阿那就。这拉罗表阿妈冇好到，第六阿片冇看奈冇，第七嘛呗，都闹干的今年都阿差下来的，巴里撇工哪里？王家宝阿没米路边来巴里，但咪阿先找表阿先米来的，阿里卡嘛都阿嘞面龙表大个嘞，退休阿难咪找面龙尼阿爷爷尼大呀嘞，哈哈哈哈，都包哪边？闹骚喏，都包哪边？王家宝阿。王大阿爷表来把嘞，照片也退休买新的嘞，难买干了，反正是吧？这个别反正是呗，
起来吧，反正是包拉米，都啊退退手嘛。我这帮啊，熬夜的吧嘞，路里啊嘞，阿用塞拉扎嘞，阿先找别个提干那么多苦，阿龙啊外边出山按我转的几里扎嘞，下了家了，离谷快大吧嘞，阿松的苦啊，南北离你呀，南北离你呀嘛咯，不然马走那么其他人都吧。反正是啊，离谷庙里啊，撇断皮啦，掉谷掉几里扎嘞。不都阿妈第一批股没上来嘛？哦，反正是第六楼嘛，哦，都都啊对开咋嘞？大妹，都都过来米来呀比哩，大阿罗没上来下吧呗？都这个呗，楼来来米，都都啊，阿先老楼啊超跑大比，阿妹妹你啊，阿这点两批比罗，多大嘞？穿内咋吧嘞？提高诺别得拿下比，都都阿龙啊，我去正式进内咋嘞？大妹，咱不是跟你阿嘞，是你弟弟哩？现在呢，都嘞阿公龙啊。都也难买哦，阿妹离过这龙马西亚没？别尼亚嘛，啥也买龙马表差吧哦。阿拉早都谁天嘛，阿对不龙是你咋嘞？山滩人阿罗，阿谁没晓得吧哦？咱外送大埔，等哪一辈在马罗嘞？等哪呀，都转龙老板嘞？大妹，都也明哦，搬回来呢，会考来咋啦？没有么？平时也吧哦。但走没阿罗，退店不又被变子骂嘞？表演喏，不都嘛，都这样么？平时木嘞？不他妈你要呗！路人啊，李三阿弟买酒咋啦？这路走都也没有东山你嘞，阿边呢脑干你来你爸嘞，彭某龙你阿罗他抓你爸嘞，大妹山产人呢，但总没啊个有么塞包？彭某说阿妈罗脑干路里边嘞，边人张飞云呢没到过罗阿罗，彭某龙呢有想你爸嘞，么后人哦都都是嘛，路底要想你嘞，都都是阿路走我对你咋吧嘞？山产人呢，但总没弄些木牙的个，表来打开嘞。阿娃用小棉扎哦，都往棉来的，一边一边呢，向你的棉扎吧。阿生偏偏倒嘛，你你那么好把握，路子要个，人我随便，来向你的路一边一边呢，向你来吧。小棉扎的脚步啊，拢牙咯，阿家要挨你来时会他嘞，挨那么咯，都要李总带来扎你牙嘞，都啊，你不咋容易呢，人心里吧嘞。反正是有你那干嘛咯？山产人呢，但总没弄你要是龙啊，这俺都熬不你咋嘞？都如啊，反正是们出钱抵来吧嘞。反正是阿罗，都你阿你，偏偏慢慢没拉你嘞。路来阿罗，都阿用塞你咋嘞？都啊，把路需要你阿嘞，那不要阿路是有拉你嘞。山产人是他妈连抱大把呗，阿偏阿呗，都啊，这差不干你拉阿呗。但总没阿罗。阿天的地呢，我走路飘来的。在外面问别人呢，抓大的鸭肉，提路呗。问别人咋没有接大的鸭肉，提路没好包。过着，他开马路上下的。都啊，突突喳喳飘，弄你啦！爸妈肉没好包，阿拉家哈大搞没。山产人呢，但做没弄完的，第一次过来看马的。但没走路的呀，马还没得没好咋包，反正是有走路啊，撇断咋的。反正是阿来没些包，都罗尼阿哥，得吃当来么子呗？阿来阿爹爹撇来的，山产人呢？但做没有做哪个的？阿尼阿路一个都阿来米来的，嗯？提高马里亚，得提亚啦？反正是阿表来的，别人呢都阿得撇撇在你那把的，阿拉早都也是他妈啥子拿的？别人阿罗来买些的人呢，只能让我先来的。张生你也做我嘛？都阿没这些泥巴的。张飞宇哥懒洋来的，张飞宇哥说：“阿德阿尼是你两招，太难打把比，把你屁股拿来。反正是啊，都是要拿了，都啊爱好美女的。阿古罗边样啊，都带开部便利币，都把里面阿别弄米路嘞。阿是没得米，把路地路弄你拿来。张飞宇哥懒奈偷看亚妈找你把嘞，阿拉找面部啊空身比罗懒昂来的，是呀面贵我罗，都啊面来把嘞。”艾里马罗，明大姑阿想你嘞，可眼里也是面匠阿嘞，白天下来的，比罗一旦大嘞，都明里打开你嘴嘛，为么受包？受得的真嘞，都慢慢修。反正是你雷公庙照片你拉拉拉，你奶奶哦，谁比啦？谁比比？阿姑，这底下照片多么路啦？好的，搞米哩，我来多比。平阳阿罗，面包嘛变态呢，东山年给巴嘞。咱飞鱼干了，阿姑别走，你龙就打开嘞。阿生偏偏呢，东山年多嘞，边样我都阿进来的。怕你别讲那嘞，
Hu Kang O, Saga Lambiobu, the Lujasiala, Lanele Lampedide. Jaffi Garo, Pian Pari, Dwinilas Rago, Missy Mare, Dame, Pianga, Yuetan Shishi Lodarao, to the Boba Pare, Arajao, the Canada son Adore. Jaffi Garo, Mimbo, Pianbido, Contenite, Aina Maro, Tuya Mingo, don't sign Negabare. ตุยเอ็มยังอ่ะรอแฟนจันชิวจอดแต่ตัวบาบีแม่ไม่แฟนจนรู้เจ้าพี่ต้องกูไปเลยมาตากองนี่ตัวเต็มบีบีแต่แม่ไม่ลงจงเดียวไอ้รอก็ยุ่งใส่ป่ะใช่ป่ะเลยเส้นพี่มาป่ะแฟนจันชิอาเลยลักขับยาไรเดไม่ต้องกูอ่ะรอป้ามาทำแบบเปล่าเปล่าดูนั่งลงหัวกันไรเดอะคามาโรขยันเลี้ยสิมยิ้มใจเอ็นนับผู้ก้าอเมริกาเลี้ยงอะไรเดไอ้หน้ามาโรยาเดเส้นลูกพี่ถอดตัวเกเรก้องไรเดมยิ้มใจ ขยันเรียนสิมีเพียงอ่ะที่แต่มีนักกามาในมหูยามีเพียงเจ้าดาวมาปูบีโรยังจีมาบาร์เลยเมื่อเราพิจารณาเลยแต่ช้าเจ้าหน้าตาเลยสุดจริงแฟนเจ้าสิวเลยจอดตัวจ่าเลยแต่จู่ว่าเราแฟนเจ้าสิวมีน้องเอ๋อหนีจ่าบาร์เลยแต่จู่ว่าเราลองพิมพ์จ่าเลยแฟนเจ้าสิวเราอากงลงอุปตุออกมาพันไม่ลบเอาส่วนมีจ่าเลี้ยวไปอีเป้อีเป็นเส้นสีนี่เลยแล้วมาจะไปรอตุยเอ๋อส่วนมีจ่าเอ๋อมีจุดที่เลย ไอ้หน่าวอนาอยู่เลยฉันแทนยังเนี่ยแต่จงไม่รู้ว่าตัวเลี้ยวสิ่งนี้บ้างเลยตัวว่าเป็นเลี้ยวจีไรเดชาเร่ปงมันได้มาเบ้แล้วเนี่ยเจ้าพี่ชิมเลี้ยวอันนี้น่าก็ตัวเขาเลี้ยวอเมริกามาเจ้าพี่เอาเช่นด้วยเดแต่แม่กูรอเลี้ยวมีเอาเจ้าพี่มาด้วยตัวตัวเราตัวเขาขี้เป้าหน้าบ้าบีแต่แม่ฉันแทนยังไม่ใช่ไหนมาเอาแต่จงไม่อะไรน่ามาบ้าแต่เช้านี้กันนี่เดอะไรเจ้า ตัวเสบียวต้องใช้เนื้อเกเรงานนี้จะจับเบียวใช่ไหมอเมย์ยังปงยิ่งกูดูแลยาบาร์เลยอะไรหรอเจ้าพี่ในดูเลยนักสงฆ์เนาะนั่นเป็นลิเจ้าพี่เอาเจ้าบีฉันแทนยังอ่ะแต่เป็นชาไรเดแต่เมื่อมาตัวนายมีเลยแฟนได้มาหรอวันจะเบาอ่ะดูเท่าบีสู้ต้องไรเดแต่เมื่อแฟนฉันชินอเมย์อ่ะนักเทเจ้าพี่บอกมาปอมลาบ่าวแต่เมื่อเจ้าเกี่ยมาหรอยังขวาแต่ในทั้งหลังเกเรวันจะเบาอ่ะท่าจีไรเด เสียงนี้น่ากังอ่ะเป็นป้าวันลากเก็บไปเลยวันจะป้าวเนี่ยเราจะเล่าท่าตุรียาเลยท่าจีจ่าเลยไว้จีตุรีเนี่ยแม่ไม่เนี่ยหรอฉันเล่ากูสาวเนี่ยจ่าเลยลุงเนี่ยกูพิวเปียบีรอจีเนี่ยจ่าไปเลยฮะตุรูไปตุรูสุรากาโรฉันแทนยี่เนี่ยแต่จงไม่รู้ไปเลยตุรูพาลูกสาวนาราเลยถ้าป้าวันเนี่ยนี่ยาลีเจ้าหน้าตาเรียเอ๋อเนี่ยจ่าไปเลยแต่จงไม่เนี่ยฉันแทนยี่เนี่ยไม่รู้ก็สรุปทำยาวจับยามา ปอมลาเก็บเอาตัวว่าป้าหนุ่มปลาลูกเจ้าหน้าเลยเราก็ดูนี่จ้าไปเลยดีใจมาอันนี้ยังปงยิ่งก็ตัวน้องมาปอมลาเก็บเลยมีเรื่องเป็นนี่แต่จะการเนี่ยเป็นยังมาไอ้น้องมาเราจำฟีวินเนี่ยไม่ได้กูจำเบอร์วินเนี่ยกงลงอารอป้าหนุ่มเจ้าหน้าบ้าบีปารีพี่กงน่าเลยแม่เมียเนี่ยเดียวกูเดียวจีจ่าเลยประตูมาตีชามตีเบาสรุปทำยาวเจ้าเบาอากงลงจอกเลย ไอ้หน่าวป้าหนุ่มเจ้าเด็กเจ้าเบื่อวันนี้เชี่ยวเจ้าลาบีเลยเจ้าพี่น้ามาเช่นนี้จ้าเลยไอ้หน่าวเนี่ยเอาสโลงอ่ะเนี่ยลงพิวนี่จ้าไปเลยฮะพาลูกมารู้ว่าเดียวเจ้าลาลาเลยเดียวกูเดียวเนี่ยลงพิวไปดูจีจ้าไปเลยเฮ้ยเด้ไม่รู้เนี่ยก็พาลูกเจ้าลาลาเลยไปจีตัวเดียวกันแล้วออนไลน์เด้สโลทำเนี่ยเจ้าพี่เอาเพียร์มาเลยไม่รู้มันติดอยู่ล่ะจ้าฉันแทนยังอ่ะรอไปจ้าเลยเล่นจีไปเลย เอกเรียนเลี้ยงมูไปแม่ไม่เนี่ยไปจีดูเรียวไปด้วยอะไรปั๊บจีด่าเลยงารูปาลูป้าหน่ายเอาเจ้าลาลาเลยแต่จงไม่อารอไม่จงนายมาเอาถ้างารูไม่อยากมาวินจีเจ้าอยู่ยิ่งเสียงอ่ะยันหน้าแม่เมาในบาบีเอกเรียนไม่อารอที่ลูไม่กูมีบุ๋มติดมาเอาอะไรเจ้าตัวเป็นไม่ไรจ้าบ้าฉันแทนยันเนี่ยแต่จงไม่นัวรอเดี๋ยวกูเดี๋ยวจีนี่จ้าเลยตัวอะไรน้ำไม่เลยจ้าบ่าววินจีเจ้า จนเราลาเลยแล้วมาสรุปทำยาวเจ้าเปล่ามาด้วยเกี่ยวต้องกูไปสิลาล่ะฮะมองหน้าอู้เขาหนิซีเมียนเนี่ยมาเจ้าเปล่าเลี้ยงกูสิเดสระเจ้าท้าบิดาลีไปรู้เรื่องตะขวบเจ้าเนี่ยมาเลยเฮ้ยเด้ตุ้มยาดองสรุปทำยาวเจ้าเปล่าเช่าบีบีไปรู้เรื่องไม่ใช่แบบนี้มาเลยไม่รู้แล้วมาลาลาล่ะแม่เมียนี่อ่ะตัวรู้จ้าเราไม่ยอมจ้าเบาแล้วมาเราไม่เข้าปูไม่ใช่ไหนนารีจนเราลาเราแบบเช่าลาลามา ไปรู้ลงมาไหนมาเลยแต่จงไม่รอเสียช่วงในบาบีปัจจุบันสรุปทำยาวเจ้าเปล่าเช่าตัวอะไร
山田人家没用来买哦，都来嘛，照片都去到么对个有哩，大妹都没用来人到嘛，照片宝马罗，那么呀，天天去包了你爸嘞，反正是，山田人家他奥来的，反正是也那么个退休嘛吧，只有他们要照片哦，反正是呀，撇断比爸比，都白哦，反正是呀，照片呢，这边来来人们都对爸嘞。但是人们都没对付你，而且反正是人们一边倒来没兄弟吧？哦，山田人呢？但总没弄啊，这地地里咋嘞？平原咱飞云呢？没到过路啊嘞？真该小哪咋嘞？嗯，俺路本来闹小哪边啦？平原啊，俺路表人看嘛，咱飞云呢？没到过路啊？你路表里咋嘞？把你撇过哪嘞？唯一平安了，人哪季节变你爸比？路后子啊，本来我小哪边？随便了别多少进来的，那为了是让他们要照片嘛，反正是也那么的苦的呗，心里的。你怎么哦？把龙啊搬来用小兰来嘞？照片东姑呗，偏要的哪里？时间嘛，累过足，阿姑罗不留别哪嘞？留的阿罗，伢的在伢那嘞？时间晚阿嘞，不接喇叭嘞？但我问你，公龙阿罗，谁收你照片呗？是让他们要照片哦，都么偏要的有嘞？但么搬来用小兰照片？不老当出山来嘞，第一次嘛，难免得苦啊，连来拉个嘞。阿拉阿罗，反正是，这天要照片也奥手嘛吧。反正是啊，这天要照片少多比。对啊，是老大照片你拉什么拉？这老苏人，阿妈明年啊，第二个月啊，他包耍几张牌了嘞。没骗你么？难免你早上来啊，骗死来，反正是难免啊，不老娘包拉嘛嘞。阿妈咪调卡罗，深深沙沙飘来的。他说：“不皮打嘞，南北里找啥人啊？不要多啦嘞。反正是啊，找东都古龙哦，嘛多啦啦。没皮奈木，找啥人啊？你今天嘛，三米大到你那里，阿面做木拉边真正都到嘛，皮奈嘛么好不？反正是嘛，现在南面西路啦，都不路边路路，阿路的嘛，太你有那比么啦？反正是有对人嘞。”给啥子嘛呗？俺都都打呀没？反正是啊，这里也没有照片，撇大笔嘞。俺都都来也，没米子啊，找么事有？都钱币也撇大了没？俺都的嘞，找么人嘞？都密码呗。好的，俺都脑袋里也有没事嘛？别问问你阿公龙啊，一阵偷查吧嘞。哎，那明天你不空着的？不然嘛，找啥来事有？都如何查着嘞？山田人呢？但做美女也面那里啊嘞，眉毛你芭比，那得起，都罗马第六萝卜清晰罗啦。反正是，山田人阿罗，他只有姐姐帮收他芭嘞，都阿多大穿你嘞？阿里萝卜阿姑你来买你芭嘞？这个路都大地嘛少你嘞算，奶奶子啊龙王没事喽。这个路都来多海喏，阿坤也是没，这大阿罗对大呗。山田人呢？但做美女啊，这边呢出差嘞。都容易带不回面子了，人家在路偷看端茶吧嘞。地刚说讲，俺那对大堂爸妈表么多不，俺妈打理堂嘛，这可么表，说话来着。平阳阿罗，巴西呢，没接单表叔你爸嘞。早些年我罗，明色就点点说来的，哎那嘛罗，都嘛来东山那边罗偷看开吧嘞。上了家罗，永远三个片慢慢都对嘞。山产人呢，但做美女无面哦。把片们嘞都刚刚提拔嘞，照片后都啊都偷呀嘛啦，都对比比嘞，但阿没片来么？那龙岗妈妈嘞，阿干在西巴嘞，那不哟，买那铁布啊，来铁马干部路来哩，照片就都啊不路路干他那嘛嘞。哎哟，不路嘞你有懂没？天天要要你两包，阿没来管本人啊，都都收的，来你阿来阿咪阿姨，都问阿没来管啊，阿咪碰到啦嘞么好不嘞？地背了的苦多白混啊！伢到阿边，地都露露多白混他啦！再问问那个两地洋老婆，阿妈打理长他嘞，两妈妈红包，大妹阿苦了，两家阿妈打理啊，反正是也来头小大比嘞。李尼阿苗早中不了来几嘞，阿妈打理奶奶真是来来的，没到这三撇头，赶快不转变身嘞，这长途里转都变他的人阿尼少年来的，第一次嘛呗。山田人呢？但做美女对人家嘞，都是话咯，皮都的不好包。阿拉早阿妹来面边嘞，刚刚没丢。
反正是老大嘞，汤灶头炸断了喇叭呗。哎，那嘛咯，反正是有皮皮皮断炸嘞。别人呢没打过来，嘟嘟叭呗。这茶都里下来，山产人呢，但做面断了两碗来炸嘞。一身高木准备身上炸嘞，反正是老大嘞，来过过来没地炸吧哦。反正是呀咯，别人我弄上来的，帮我整哦，特地没木网络来炸来炸吧。第六呢，阿公侬一身皮断嘞。别人呢没打过来，路来我拉马腰路靠断开嘞。反正是面的钱财啊拉马咯，他两百美里，都路第六对他炸嘞，两块嘛。都表他嘞，给啥好当嘛？不都嘛没得咋办哦？路来伢咯，来啥他嘞？然后端你咋嘞？反正是呀，都路他那哦，多多里有空有你吧嘞。不他妈说，照片我们拍死哦，这是路伢咯，这在哪季节得嘛哩？都这样，照片里都没照到哦。阿拉走，时间跑大了嘛好不？这这样，路来伢搬回来一起嘛，都啊这这样照片小比，第一清楚。不都阿妈收他照片哦，来妈妈好多哩。都话来妈你带来路，不都对面妈嘞。反正是啊，特别别真嘞，带你爸嘞。都妈咯，那特别先生得过世嘞。阿拉后老妈，都话不他妈下妈吧。伊是谁晓得？收根子嘞。都这样照片嘛，难买些嘞。那特他们收多吧哦。哎，那妈咯，都话米铺为了兄弟来的。本来啊，都这样照片嘛咯。反正是也难买啊，连哪个嘞？今年的都这样咯，拼得抓抓拼哪把嘞？都这样照片好拍大笔，不然嘛照片嘛是来单嘞，都难买呗。不然嘛照片哦，没拍难买好瓜。再买啥个嘞？个第六拍没了，不都嘛没听他吧哦？反正是第二天，说明咋好事嘞？都也拍拍的呀咯，说明拍的有事咋把嘞？啊，说嘛咯，反正是啊，没拍难拿哦，留来比嘞。说明咋能讲啊？照片东姑妈难买土皮皮，老宋喏，路来我阿脚丫嘞，都话咯，半年不露露么嘞？大妈么好，来我几百多银哦。今年的都里啊，把片么嘞看满泥巴嘞，反正是有下对步收到你家嘞，都也汤照头么要不嘞，尿了哑巴嘞。都说啊，不他妈照片嘛少呢，反正是啊，不露露半位难么嘞？阿弟家外婆，反正是有阿米盘来买水，阿龙身皮皮。大妹，反正是有阿米盘木，不都阿都过都是你妈嘞。阿妹明年啊，第二个第二每月变咋办嘞？我这帮阿罗表你爸比，阿每人都来我都阿干他个嘞。照片也是嘛晒的，米托呢，苏刀呢。反正是那样没，那个那样没，这个路没那那样，我估计我故意。反正是啊，说明早落来吧嘞。哎喏，人啥人少呢？阿妹先用给人背嘛，反正是要来你吧嘞。不然嘛，照片嘛咯，都有少年们都里一张我身上嘞。说说被笑笑，那张嘛被笑笑，给啥么事吧哦？大妹，拍么片片大妹孙喏，说就片嘛吧呗。刚刚杀台喏，拍片没？阿奶说喏，拍啥你的真不丢，大是也好不？反正是啊，第一张我对来吧嘞。阿妹先用我，随时来时呢都要给你的。哎，那嘛咯，都是嘛。你用半夜的苦包哪个嘞？反正是你啊，起码用给你俩啦。反正是啊，咱俩也多买路，别人听嘛嘞。大妹，都听他俩的差事吧呗。反正是啊咯，咱半夜不要用当探给你的来哩。这差都是来拍嘛，没照顾啦。爸嘞，表姐是路啦。反正是啊咯，用我白色给你爸嘞。大伯，大叔啥么啦？啥没？没拿过哦，啥么啦？反正是啊，别让我可用塞包。阿妈没烦，结束吧呗。奶奶啥买哩？没拿过啊嘞，一路一单就来的。阿哥哥提要你啊，你还不落地嘞？别让啊，杀出来的。反正是啊咯，刚在车道嘛，来没几包。啊，看蛮来的。都一天啊，得打了都啊偷来的。现在没在牛，兄弟嘛出来的。对面咋个嘛咯？阿大看那木木里啊，突破拉开吧嘞！面大哥话咯，反正是拿好小拉开的，都也面龙里啊，表姐打开的，反正是也得打得得里里个，怕里嘞都没得包。阿哥哥，阿哥咯，刚刚呢，你告诉我，爸妈他刚刚没留得他，都跟别人打开的呀咯，阿爷啥讲呐？阿爷嘞一下打死的啊！别人啊，啥也没打着牛对你吧嘞？
အဲ့နောက်မှာတော့တရွေးကိုခလူကနေမြူချလိုက်တယ်။အနံလေးကတော့မွေးနေတာပဲ။မင်းသားကအဲ့လိုပြောလိုက်တယ်။အချိန်နေရတော့ကုံသွားပါပြီ။ဖန်ချန်းရှိမင်းသားကနဲ့ပင်းရံတို့ကပြိုင်ပွဲဟုတ်တော့မင်းနေပါပြီ။အသားခင်ပြီးတဲ့နောက်မှာတော့မြက်ခင်းပေါ်ကိုထိုင်လိုက်ကြတယ်။အသားခင်ကိုဝါတယ်။ကောင်းခင်ကိုမော့ကြည့်တယ်။ဖန်ချန်းရှိနေရပါလို့ပထမကြောက်ပြအောင်မသွားတာလဲ။သွားလို့ရောဘာထူးမှလဲ။မထူးဘူး။သူတို့ကနေကိုခြုံကိုတိုက်ခိုက်ဖို့ပြင်ပြီးသားနေရောက်တာနဲ့ပန်းမဝင်အောင်ဖမ်းမှာအတိကျပဲပေါ့ဒါဆိုငါဒီမှာရှိနေတာဘာလို့မအံ့ဩလဲဘာလို့အံ့ဩရမှာလဲမင်းကပင်းရံမင်းကိုဟာပြောစမ်းပါပင်းရံကအန်ကျင်ရင်နဲ့ပြောလိုက်တယ်မင်းသားကိုတော့ तू ကကြည့်နေပါတယ်ဒါဆို तू ရှိနေရောဘယ်လိုသိလဲဒုတိယကြောက်ပြမှာစောင့်မယ်လို့ तू ကတိပေးလိုက်တယ်မလားဖန်ချန်းရှိကထိုင်တဲ့ပုံစံကိုပြောင်းလိုက်တယ်။ပင်ရံကတော့ဝန်မခံချင်ပါဘူး။ဖန်ချန်းရှိကအကုန်လုံးကိုသိနေတယ်လေ။နေရာတော့တော်တော်ပူလာပါပြီ။အချိန်ကျပြီ။ဒီအချိန်ဆိုပြိုင်ပွဲဝင်နေစာလောင်နေတော့ပြီ။ရေလန်းငန်းနေတော့ပြီ။သွားကြစို့။ဖန်ချန်းရှိကဖုန်ခိုင်းနဲ့ပြောလိုက်တယ်။ဘယ်သွားမှာလဲ။ပန်းနိုင်ကိုလေမင်းပထမမယူချင်ဘူးလား။ပန်းနိုင်။မင်းကနံပါတ်၄ကြောက်ပြဘယ်မှာလဲလို့မေးချင်နေတာမလားဟုတ်တယ်ကြောက်ပြနေရအောင်ပြောလိုက်အသက်ချမ်းသာပြီမယ်ပင်ရံကတော့သူမရဲ့မျက်လုံးတောက်တောက်လေးတွေနှက်ခမ်းတိတိနဲ့ကလေးဆန်ဆန်မျက်နှာလေးကထိရက်စရာမရှိပါဘူးတော်တော်လေးကိုချစ်စရာကောင်းပါတယ်ငါကိုပေါ်လာရှာလေးအခုပဲလှုပ်လိုက်စမ်းပါဖန်ချန်းရှီကတော့လက်မောင်းကိုဆန့်ထားပါတယ်အရှက်မဲ့လိုက်တာပင်ရံရဲ့မျက်နှာကတော့ရရဲနေနေပါပြီမင်းသားကိုကดาวမြင်ပါတယ်ဒါမဲ့စကားမပြောနိုင်တော့ဘူးဖန်ချန်းရှိအလင်းမလိုမှန်းသူသိပါတယ်မင်းတကယ်သိကျင်တာလားဖန်ချန်းရှိကပင်းရံကိုကြည့်လိုက်တယ်ဒါပေါ့ငါပထမရကျင်တယ်ပထမနေရလားကောင်းပြီလေစရုပ်ထမြောက်ကြောက်ပြာတကယ်တော့လမ်းပေးမှာပဲဒါမဲ့ဘာဖြစ်လဲမင်းတို့ကောင်းနေလမ်းမနေတာဖန်ချန်းရှိကလမ်းညွန့်ကြောက်တုံးကိုလက်ညှိုးထိုးလိုက်တယ်လမ်းမတယ်ပင်ရံကတော့မျက်လုံးတွေတောက်ပလာပါတယ်။နင်ကလမ်းမတခုခုလှုပ်ထားတယ်မလား။ဒါပေါ့ငါတို့တွေ့တဲ့နေရာငါတခုခုတော့လွဲနေတယ်ထင်သားပဲ။နင်ကအရှက်မရှိလိုက်တာ။ငါ့ကိုချီးကျူးတာကျေးဇူးပဲ။အခုမင်းသိပြီလေ။ဘာလို့မသွားသေးတာလဲ။ငါမသွားခင်မင်းစရာတခုရှိတယ်။ငါဘာလို့မင်းကိုပြောပြလဲသိကျင်နေတာမလား။ဟုတ်တယ်။ဘာလို့ငါ့ကိုပြောတာလဲ။နင်သာမပြောရင်ငါရောအကူရောသိမှာမဟုတ်ဘူးလေ။နင်းလဲနိုင်နိုင်စီပုံများမှာမဟုတ်ဘူးလား။ပင်ရံကတော့စိတ်ရှုပ်နေပါပြီ။ငါမင်းကိုပြောရင်တောင်ငါကပထမနေရာရမှာပဲ။ဘလို့လို့ဖြစ်နိုင်မှာလဲ။နင်းနာမယ်ကပထမကြောက်ပြာမှာတောင်မရောက်သေးဘူးလေ။နောက်ပြီးတော့အဲ့ဒီမှာစောင့်နေတဲ့လူတွေကလည်းအများကြီးပဲ။နင်းဘလို့ဖြတ်မလဲ။ဖြတ်ရမှာလား။ဘာလို့ဖြတ်ရမှာလဲ။ငါကသူတို့ကိုအမှန်ပြောလိုက်မယ်ဆိုရင်မင်းတို့နောက်ကိုလိုက်လာကြမှာပဲလေ။ဘသူကငါ့ကိုတကူတကနဲ့တားနေဦးမှာလေဖန်ချန်းရှိကတော့ယုံကြည်ချက်အပြည့်နဲ့ပြောနေပါတယ်အမတ်မင်းဖန်ပြောတာမှန်တယ်သူတို့ကလည်းပြိုင်ပွဲကိုနိုင်ကျင်နေကြတာပဲလေအမတ်မင်းဖန်ကိုပြစ်ဒဏ်ရှာမှာမဟုတ်ပါဘူးစရုပ်ထမြောက်ကြောက်ပြနေရကိုပြောလိုက်ရင်အလွတ်ပေးမှာပါမင်းသားကတော့ခေါင်းငိတ်နေတယ်နားလေပြီအဲ့ဒါကြောင့်နင်ငါတို့ကိုဒီမှာစောင့်နေရလားမင်းကိုစောင့်နေကိုကိုကိုအထင်ကြီးနေရတယ်လေရက်တင်ပါပြီကွာငါဘာငါဘိုက်စားလို့နားနေတာဘိုင်ဘိုင်ငါသွားပြီဖန်ချန်းရှိကတော့မြင်းပေါ်ကိုခုန်တက်လိုက်တယ်အဲ့နောက်မှာတော့မြင်းကိုဒုံဆိုင်နေခဲ့ပါတယ်ပင်ရံကတော့ခြေဆောင်ပြီးတော့ကြံရစ်ခဲ့တယ်အရှက်မရှိတဲ့ကောင်နင့်ခရီးကပို့တိုးပြီမဲ့ငါကအရင်ရောက်မှာဖန်ချန်းရှိကတော့ထင်ပါတယ်သူအကုန်လုံးအစီအစဉ်ချပီးပြီလေစရုပ်ထားများကြောက်ပြစီကိုတွားတယ်လမ်းအောင်ပြင်တယ်တခြားသူတွေကိုလမ်းမအောင်လုပ်တယ်အကုန်လုံးကနောက်တခါပြန်ပြေးရရောအခုချိန်ဆိုရင်လူတိုင်းကစာနေတော့ပါပြီဒီလိုနဲ့ပြိုင်ပွဲမြန်မြန်ပြီးဖို့လုံးကြလိမ့်မယ်သူ့ကိုပြဿနာရှာနိုင်မှာတော့မဟုတ်တော့ပါဘူးကဲဘလောက်နေရာကျနိုင်လဲဒါမဲ့ရှင်းတန်းရင်နဲ့တန်ကြုံမင်းတို့အကြောင်းကို तू မတွေးမိပါဘူးဖန်ချန်းရှင်နဲ့သူ့ရဲ့ရွှေမြင်ကြကတော့ပထမကြောက်ပြာကိုရောက်လာခဲ့တယ်ရှင်းတန်းရင်နဲ့တန်ကြုံမင်းတို့ကတော့ပြိုင်ပွဲကနေထွက်သွားပါပြီမဟူရမြင်းပြန်နဲ့ကြောက်စိမ်းရောင်မြင်းပြန်နှစ်ကောင်လုံးကတော့မြေကြီးပေါ်မှာပါ
มาหูยายเอาเมียนจังอารอเอโยรีกงโจนี่บีย่าเซียงเอาเมียนจังอารออัตแม่เมียวันนี้เนี่ยบ้าฉันแทนยินเนี่ยแตงโจมิโอประตูมันแฟนจันสีมาตีบ่าวแต่แม่ที่นี่เอาก็เสียงโจมาเปลี่ยนได้ตุลีมันตีย่าตัวเลยอ๋อมิโนริอาบาลูกคุณยังกูตัดชาราเลยแฟนจันสีอารอโยโย่ตัดตาลีไม่ไล่เดแฟนจันสีอาตัวเราเนี่ยอัตตาจีบ้าสรุปทำยังเจ้าเปล่างารุลักกูอะไร แม่เมียเมียเจ้าเปล่ามาตัวร้านสีกันเผาดาบเองารู้อดีตผิวเป็นไม่ได้ทุกขยาบีตัวอาลงอารอสรุปทำยังเจ้าเปล่าไปอายุสั้นนี่จ้าไปงามมาตัวเปล่ามิโนรีแล้วมากงนะแฟนจันสีอารอเอพยกินเส้นในปงนี้ลูกพี่นี่เดแล้วมาเลยปลุกลูกพี่ไหนมาเลยอารู้ว่าแล้วอยู่เจ้าตรงนี้ได้เมียตัวอะไรนี่ใช่ไหมไม่อยากปลุกลูกแฟนจันสีไม่อยาก เจ้าตัวหนูช่วยพี่เด้ไม่แจงเบอร์วันนี้อากงลงอารอทิ้งแล้วในบ้านเลยงานเล่นมาตีเจ้ามิโนตัวตุลแล้วนี่งานตัวรามาไม่เข้าไปงานลาเรจิสรุปทำยังเจ้าพี่แล้วไปมาเลยแฟนจันสีอารอตุลเด็กเจ้าเวงขยาวลุมาอาบ่าวเจ้าอะไรจะมาไม่จะมีลูกดามาละแต่แม่งานลูกอย่างมาโดนแต่สักการมีตัวรามเลยปลุกลูกมิโนแจงเบอร์วันนี้ทุกขยามาเลย แจ้งเบอร์วันนี้โดนตาท่านนี่จะมาบีแต่แม่ตัวแฟนจันสิวได้ใครรู้พี่มาละได้ใครเมื่อสุดอาจารย์ยังเสียไม่รีลีกุมยังเจ้าพี่แฟนจันสิสิมาสิมาพี่แม่อากูรอแฟนจันสิสิมาป้ามาไม่ดูตาลงว่าออกมาดูได้จริงไหมแฟนจันสิอาสิ่งเล่ห์แม่เมย์ตอนวันนี้ลากันมาได้ยังไงตัวอาจารย์จะมาใครลงไหมตัวได้ใครลงไม่ใช่เปล่านับว่าแฟนจันสิอาเอียนจีเด ที่มาลู่เรียบง่ายสิเดแฟนฉันเห็นเนี่ยแต่จงไม่เนี่ยไปแฟนฉันสิวได้ไหนเนี่ยตัวอากงลงอ่ะป้องได้ลมใหญ่ไปรู้มาเมื่อไหนไหนมาอู่ตัวตาเดียวอยู่ชายอยู่แม่แต่ไหนจะไปแฟนฉันสิที่จะเข้าไม่เอาลูกไปไหนแม่ตัวจะสู้แจ้งเบอร์วันนี้ซาลาวนี่จะไปเป็นไรเป็นแม่เนี่ยบีนับไปรอตัวเย็บแจ้งเบอร์ว่าในจีดามาพี่ทายอะไรสรุปทำยาวเจ้าพี่สิวตัวเรื่องอู่ตัวด้วยไรไปเลย แล้วเจ้าได้ไล่ตัวเองเนาะเจ้าเผาด้วยมาเว่ดีมาสั่นในบุเจ้าไม่ใช่หรอตัวอาลงอารอมีบ่ได้ไล่จ้าไปเลยไอ้น้องมารอเจ้าเผาชาบุเปลี่ยนชาโรเลยฉันทายเนี่ยแต่จงมีอารอเดียวกูเดียวจีนี่จ้าไปตัวเสียทั้งหลายเดตัวอยู่ลูกดำมันแค่เนี่ยสรุปทำยาวเจ้าเผาตัวสีมาเว่เสียไหมตัวอารู้เลยจ้าไปหรอไปทำอะไรเอาอยู่จีนี่ละฉันทายยังอ่ะออนไลน์เดียกมารอ แจ้งเบอร์วันนี้ฉันหนีจ้าบ้าบีบริษัทเด็กคุณน่าเสียงเกียร์ร่างกายเราสายเสียแอนรีโตยิ่งตาทาร์เรนับพยายามมัววิจัยอภัยนิสสังอาสลามเอฟจ้าบาร์เรจันชินีตีเรอภัยเต็มยากุเลน้อยยามยามาสลับเต็มเสบีตัวมาพิลูบริษัทยามก้าจะมารู้ยังไงลีกูไล่กันสักครั้งลีลูกไปเกจ้าบ้าอุ้งชิ ที่นี่มานาเซนปีเกจาร์เรปริตเตมยาอาลงกูเจสุทูเวตินชิบาร์เรชิง